ตราจีเลนบารมีရှင်ပေါင်းတို့ตราจีเลนบารมีရှင်ပေါင်းတို့ပရိသတ်ဤပြည့်စုံခြင်းသို့ရောက်ရင်သီလခံယူစောင့်တည်ရန်အတွက်ယရဏမြတ်သုံးပါးတို့အားဩကာသကရောကျိုးဖြင့်ညီညာဖြားဖြားရှ िख ိုးကြောကြရအောင်ယရဏတရားယရဏသံဃာယရဏဒီဟူသောယရဏတော်မြတ်သုံးပါးတို့နှင့်အနန္တကျေးဇူးရှင်လက်ဦးစင်ရာမြည်ထိုက်စွာသောမိခင်ဖခင်ထို့နောက်မိမိတို့အားလောကီလောကုံနှစ်ဖြာသောတတ်ပညာတို့ကိုသင်ကြားပေးကြကုန်သောဆရာသမားထိုနန္ဒောနန္ဒာငါးပါးတို့အာယုသည်မြတ်နိုးလက်ဆုံးမွေး၍ရှိခိုးပူသောဖူးမြော်မှန်လျော့ကြော့ကြရသောကာမဝါစရာကုသိုလ်ကံစေတနာတရာပညာဝရိယတို့ကြောင့်မိမိတို့အလိုရှိအပ်တောင့်တအပ်ပန်းစင်အပ်သောမအိုမတည်အမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခံသိကင်းပြတ်ငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာပူဒ်အလောင်းတတ်တို့၏ချောရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုစေဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။ဘုရားရှင်ဒီနာအာထုပါမိရှင်ဗျာ။ဟာပါတိ။ဟာပါတိ။သိတိနာသာ။ယေသာဒီနံနာယာသာမိလောကံကတဝါဒီယံဒီတာဒီယံဒီဒုတိယံဒီသံဃာဒီဒီတိနာသာဣသတိယံနာယာသာမိလောကံကတဝါဒီယံဒီတာဒီယံဒီဒုတိယံဒီသံဃာဒီဒီတိနာယာမဟံဝရမိတံဝရိထာသမ္မာသမ္ဗုဒ္ဓေနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောသာမိဓမ္မံ තර ဏံ ကိသာမိ သံဃံ තර ဏံ ကိသာမိ ဘုဒ္ဓံ තර ဏံ ကိသာမိ ဓမ္မံ තර ဏံ ကိသာမိ သံဃံ තර ဏံ ကိသာမိ ဒုတိယံ ပိဗုဒ္ဓံ තර ဏံ ကိသာမိ ဒုတိယံ ပိဓမ္မံ තර ဏံ ကိသာမိဒုတိယံပိသံဃံ තර ဏံ ကိသာမိ ဒုတိယံပိဗုဒ္ဓံ තර ဏံ ကိသာမိ ဒုတိယံပိဓမ္မံ තර ဏံ ကိသာမိ ဒုတိယံပိသံဃံ තර ဏံ ကိသာမိ တတိယံပိဗုဒ္ဓံ තර ဏံ ကိသာမိ တတိယံပိဓမ္မံ තර ဏံ ကိသာမိတတိယံပိသံဃံ තර ဏံ ကိသာမိ တတိယံပိဗုဒ္ဓံ තර ဏံ
ဒနာဂမနံပရိဘုံနံပါဏာတိပါဒာဝေရာမဏိသိခာဗရံသမာရိယာမိပါဏာတိပါဒာဝေရာမဏိသိခာဗရံသမာရိယာမိအဒိဏာဒါနာဝေရာမဏိသိခာဗရံသမာရိယာမိအဒိဏာဒါနာဝေရာမဏိသိခာဗရံသမာရိယာမိကာမေတုမိစ္ဆာစာရာဝေရာမဏိသိခာဗရံသမာရိယာမိကာမေတုမိစ္ဆာစာသာဝရဝိရာမဏိသိခာဗရံသမာရိယာမိသာဝရဝိရာမဏိသိခာဗရံသမာရိယာမိသောရာမေရိယမစ္ဆပမာရဌာနာဝိရာမဏိသိခာဗရံသမာရိယာမိသာဝရဝိရာမဏိသိခာဗမာရဌာနာဝိရာမဏိသိခာဗရံသမာရိယာမိမိဖာညီကိုမောင်နှမပေါင်းတို့သူလည်းသီလခံယူစောင့်တည်တယ်ကိုလည်းသီလခံယူစောင့်တည်တယ်ငါးပါးချင်းဆိုတော့အတူတူလို့ထင်ရတတ်တယ်ကိုရင်ထဲမှာရှိတဲ့သတ္တတရားဝရိယတတိပညာကိုအခြေခံပြီးသီလအစင်အတန်း၄မျိုးရှိတယ်အရေးတွက်ချင်းတူပေမဲ့နံပါတ်၁သီလကဟာနိယပါကသီလဗမာလိုပြန်လိုက်တော့ရုပ်လျော့သောအဖို့ရှိသည့်သီလဆိုလိုတာက၅ပါးတော့စောက်တည်လိုက်ပါရဲ့သူများတောင်းလို့သူများက၈ပါးတောင်းရင်လည်းကိုယ်ကလည်းရောရောင်းပြီး၈ပါးတည်လာတောင်းလိုက်ပါရဲ့ဒါပေမဲ့တထိုင်ဥပုပ်ပေါ်ကိုယ်စိတ်ထဲကသတ္တတရားကခက်ရော့ရော့တတိနဲ့ဝရိယကခက်ရော့ရော့ကြိုးပါရေးတော့ဘယ်ဥပဒေနဲ့အရေးယူလို့ရတာမှတ်လို့ဆိုပြီးရင်ထဲကခက်ပေါ်ပေါ်ခက်ရော့ရော့နဲ့စောင့်ထိန်တဲ့တည်လာကိုယုတ်လျော်သောအဖို့ရှိသည့်သီလလို့ခေါ်တဲ့ခဏညံမီလကို၅ပါးဖြစ်ပေမဲ့တော်ကြား၄ပါးဖြစ်ခြင်းဖြစ်မယ်တော်ကြားစကားပြောရင်လည်းမှုသားထက်ကျိုးသွားတဲ့အခါ၃ပါးဖြစ်ခြင်းလည်းဖြစ်ယုတ်ယုတ်ယော့ယော့သွားရင်ခဏညံမီလနောက်တစ်မျိုးကတော့ထိတိပါကိယသီလတီယုံကလေးရှိတဲ့သီလ၅ပါးသီလခံယူစောက်တည်လည်းပြီးရောသီလလုံပြီသီလလုံးပြီဆိုရင်ဘာထက်လောက်เสียလို့သေးတယ်လဲဆိုပြီးတော့တီလာတဲ့လွန်ကဲတဲ့ကုသိုလ်ကောင်းမှုတွေကိုလုပ်ဖို့စိတ်ဆန္ဒမရှိဘဲနဲ့အပြင်းထန်တီလာဆောင်ထိန်တယ်ဆိုအကြောင်းပြုပြီးအိရာတဲ့ဝင်အစောကြီးအိအဲ့လိုတီလာမျိုးကကြိုးသလားလို့မေးတော့ကြိုးတော့မကြိုးဘူးဒါပေမဲ့အဲ့ဒီတီလာကိုအခြေခံပြီးထို့ထက်ကောင်းမွန်တဲ့ထို့ထက်မြင့်မြတ်တဲ့ကုသိုလ်ကောင်းမှုတစ်ခုမှမရဘူးအဲ့ဒီလိုသီလမျိုးကိုတီယုံကလေးရှိတဲ့သီလလို့ခေါ်တယ်။နောက်သီလတစ်မျိုးကတော့သူ၅ပါး၊ကို၅ပါး၊သူ၈ပါး၊ကို၈ပါးပဲ။ဒါပေမဲ့ထူးတယ်။အဲ့ဒီထူးတဲ့သီလကတော့ဝိသေသဗာဂိယသီလလို့ခေါ်တယ်။ထူးမြတ်တဲ့သီလလို့ခေါ်တယ်။ဥပမာအဖြစ်သူလည်း၅ပါး၊ကိုလည်း၅ပါး၊သူ၈ပါးတောင်ကိုလည်း၈ပါးပေါ့။အိမ်ရောက်သွားတဲ့အခါဒီသီလကိုအခြေခံပြီးမေတ္တာလေးပွားအောင်မယ်။သောမုတ်ဖျားကုံတော်လေးပွားအောင်မယ်သောမုတ်အာနာပါနာလေးလုပ်အောင်မယ်ဆိုပြီးကမ္မထာ40သမထကမ္မထာ40အနဲ့တစ်ခုခုကိုပွားများပြီးနေလိုက်တယ်ဥပမာအားဖြင့်မေတ္တာပွားတဲ့ဆိုပါတော့သီလလေးခြေခံပြီးမေတ္တာပွားနေတယ်မေတ္တာလေးအခြေခံပြီးသီလလုံအောင်ပြန်ထိနေဥပမာခြင်းလေးကြိုက်တာကိုတော့အရင်လိုမတတ်တော့ဘဲနဲ့အော်ခြင်းလေးနဲ့သူဝမ်းသူကြောင်းလာတာပဲကြာမှာပါစေချမ်းသာပါစေဆိုပြီးတော့သီလကိုအခြေခံပြီးမေတ္တာပွားနဲ့မေတ္တာရဲ့အစွမ်းနဲ့သီလကိုလုံအောင်ပြန်ဆောင်ထင်းတယ်ဒီသီလမျိုးကြတော့သူများပေးလို့ယူလိုက်ရတဲ့သီလမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့သမထဘာဝနာစွမ်းအားနဲ့ဤနေတဲ့လုံနေတဲ့သီလဖြစ်သောကြောင့်ထူးတယ်သူကတော့အရေးတွက်ခြင်းတူပေမဲ့သူကနည်းနည်းလေးပေါ်ပြီးစဉ်းစားမြင်လာတဲ့သူကဝိသေသဗာဂိယသီလထူးတဲ့သီလလို့ခေါ်တယ်။နောက်တစ်မျိုးကတော့နိဗ္ဗေဒဗာဂိယသီလ။သူ၅ပါးဆိုလဲကို၅ပါးသူ၈ပါးဆိုလဲကို၈ပါးအရေးတွက်တော့အတူတူပါပဲ။ဒါပေမဲ့သီလလေးအခြေခံပြီးကိလေသာတွေကိုဖြိုခွင်းနိုင်အောင်ဝိပဿနာလုပ်ကိုကြိုးစားတယ်။အဲဒီဝိပဿနာဉာဏ်အစွမ်းနဲ့သီလလုံယုံနဲ့မကကိလေသာကုန်စင်အောင်မှာအပြင်းအလှန်ဆောင်ထိန်တဲ့သီလဥပမာအပြင်သီလလေးဆောင်ထိန်ရင်လည်းသူဖြစ်ပျက်တည်ရှု
ဖြစ်ဖြစ်ရှုနေကြတဲ့မှာခြင်းလေးလာကြိုက်တဲ့အခါကျတော့ဘုဘကခြင်းလို့ပြောပေမဲ့ဖတ်တာဒီဘက်ကယာကြည်ယာကြည်ဟာငါလို့ပြောပေမဲ့ဝေဒနာဖတ်တာပစ္စယဝေဒနာငါမဟုတ်ဘူးအကြောင်းနဲ့ကျိုးပဲဒီလိုနှလုံးသွင်းလိုက်တော့သီလလုံယုံနေမှာကဘူးဒိဋ္ဌိဆိုတဲ့ကိလေသာလည်းပသွားတယ်ဟိုအကြောင်းဖြစ်တဲ့ဖတ်တာကမှပြည့်ရင်ယာကြည်ယာကြည်ဝေဒနာလည်းပြတ်မှာပဲခဏပဲဖြစ်ပြီးပြတ်တတ်တဲ့အရာကလေးတွေတော့ဒေါသဖြစ်စရာမလိုဘူးဆိုတော့သီလလုံယုံနေမှာကဘူးကိလေသာပါပါလာတယ်ဒေါသမဖြစ်ရင်သတ်စရာပါမလိုဘူးဆိုတော့သီလပါလုံးလာတယ်သီလခြေခံပြီးဝိပဿနာဘုံဝိပဿနာအစွမ်းနဲ့သီလလုံကြုံအောင်စောင့်ထိန်းတဲ့အခါကိလေသာပါကုန်ဆင်းသွားနိုင်တယ်။အဲလိုသီလမျိုးကတော့ကိလေသာတွေကိုဖြိုခွဲနိုင်တဲ့သီလအရေးတွက်ချင်းတူရင်သူကအစင်တန်းမြင့်ပါတယ်လို့မြတ်ဗုဒ္ဓထုတ်ပေါ်ဟောကြားတော်မူတယ်။မိဘညီကောင်မောင်မောင်ပေါင်းတို့သူလည်းသီလစောင့်တယ်၊ကိုယ်လည်းသီလစောင့်တယ်။သူများတကာတဲ့ခေါင်းတစ်လုံးသာအောင်လို့တော့အစင်တန်းမြင့်ဆုံးသီလမျိုးဖြစ်တဲ့ကိလေသာကိုဖြိုခွဲနိုင်တဲ့သီလမျိုးဖြစ်အောင်သီလလေးဆောင်ပြီးဝိပဿနာလုပ်ကြပါဦးလို့တိုက်တွန်းပါတယ်ဣဒံမေပုညံဣဒံမေပုညံသာသွဲခယံသာသွဲခယံဝဟံဟောတုဝဟံဟောတုဣဒံပုညဘာကံဣဒံပုညဘာကံအပတ္တနာအပတ္တနာဒီမာဒီမာဣတရဏီနာသဟပြစင်္ဂတရုဓမ္မနိစ္စသီလံသာဓုကံကတဝါအပမဒီနတံပါတိသာနေရာပွဲမစခင်အဥအဖို့အနေနဲ့ငင်္ဂဝါလူသဲစုမကပွင့်တော်မူခဲ့ကြကုန်ပြီးသောဘုရားအဆူဆူတို့နှလုံးသွင်းကြင်ကြံပွားများအားထုတ်တော်မူသည့်ကျင့်စဉ်အရိမရိယာသရှိကုန်သောနောင်ပွင့်လက်တံဘုရားအဆူဆူတို့သည်လည်းပဲမလွဲဧကံနှလုံးသွင်းရဘေးဥမြင့်ကျင့်စဉ်ဖြစ်သည့်ပရိစ္ဆသမုပ္ပပါဠိတော်များကိုညီညာဖျားဖျားရွတ်ဆိုပူဇော်ကြရအောင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယเกวลัตตา
ทุกขังขันธัตตานิโรธโหติอเวสสานิสังขายิกังสุขังกัญญัญโยนัมโมอเมมานิโรธโยมะอเมมอะนิมัจจะสัสสะติหังกัญญัญนายุนายุญจังกังอปังคิยานิเลโยยมะตะยะสะดิยะกะเทศาปิฏิสิญญาภะเสอาจารย์ปิญญาลุณัญญาสวาทัตตวาโรภิลายามุมโหญาณทิสุเณญมูลานัญญาติสานะกุเกวอะลวาเอนาสันนมะตะยะโกญาณิသုံးပါးအစနိယမူလဝေသုံးပါးနိကာလသုံးပြာရှင်းရနေစေဤရှိတော်ေကိုအလွဲဉာဏ်မှဒီစေအပ်သည်သန္တရာမလူကြောင့်ဒီမြတ်တတဣရိယာပုတ်သတ္တံသတ္တာရှိတဲ့ကိုနေဟန်သားနဲ့နာဂတရားနာကြညာကခန္ဓာလဲ့ကြခေါ်လိုက်တဲ့တရားဟာမှန်တယ်မမှန်တယ်ခန္ဓာနဲ့တိုက်ဆိုင်စစ်စေးပုံပြန်မှန်ပြန်တော့လည်းပဲအကျိုးရှိတယ်မရှိတယ်ဝေဖန်သုံးသပ်အကျိုးရှိသည်တော်မှလည်းပဲပစ္စုပန်သံတရားလောကီလောကုံမိမိသူတပါနှစ်ဖြာသောကျိုးစီးပွားနဲ့ပြည့်စုံရလားလို့စီစဉ်အေးဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်ကျိုးလဲရှိတယ်အကျိုးအားဖြင့်လဲပြီးပြည့်စုံတယ်ဆိုရင်ဒီအကျင့်ဒီဓမ္မကိုယ်တန်တန်ကိမ့်ဝအောင်ဖြင့်ကျင့်ကြံကျိုးကုတ်အားထုတ်မယ်ဆိုတဲ့စိတ်စန္ဒအာတိတာပြင်းပြင်းပြပြနဲ့တရားနာကြသာသနာတော်နှစ်2559ခုနှစ်စင်ကာပူနိုင်ငံကလင်မတီယဇယမင်္ဂလာဗုဒ္ဓဝိဟာရမောဂဝိပဒနာဓမ္မပိမှန်တော်ကြီးအတွင်း၌ကျောင်းတိုင်ဆရာတော်ကြီးဒေါက်တာဦးဝိစိတ်တကိုအကြီးမူထားလျက်တရားချေခင်စိတ်ကောင်းဝင်ကြကုန်သောဓမ္မမိတ်ဆွေတော်စင်ပေါင်းတို့ကမြို့တော်လေးပြင်ရိုက်ရှိခွင်ကနိဗ္ဗာန်ရောက်ကြောင်းတရားများနာယူမှတ်သားလိုကြကုန်သောဒုက္ခခံသိမ့်ချုပ်ပြတ်ငြိမ့်လိုကြကုန်သောဓမ္မမိတ်ဆွေတရောစဉ်ပေါင်းတို့အတွက်ကောင်းမြတ်သည့်မနတိကာရဖြင့်ကျင့်ပါပြုလုပ်အပ်သောတရားလူပေဝကြီးဖြစ်လေသောကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာများဇယထားပြီးတော့ဦးစင်းတို့နဲ့တကွာအခုတရားနာလာကြကုန်သောမိဖာညီကိုမောင်နှမအပေါင်းတို့အားအဘယ်စင်းရဲ့တန်တရာစင်းရဲ့ကကျွအောင်လွတ်အောင်ကဲတင်းသွားတော်မူတဲ့ကျေးဇူးတော်ရှင်အက္ခမဟာပန္တိတမောဟုတ်ဆရာတော်ဖျားကြီးခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ထုတ်ပေါ်ဟောကြားတော်မူတဲ့တရားဒေသနာများဥထိပ်ထားပြီအဲ့ဒီဥပနိဒယတိုင်းပဲတရားနယ်ပဲကျေးဇူးဆက်ကြပါစို့ဆိုတော့ကိုယ်ရင်ကိုရမှာလွတ်လွတ်လပ်လပ်အေးအေးချမ်းချမ်းနေနိုင်ပါရဲ့သားနဲ့ဒီရည်ဒေသစုဝေးရောက်ရှိတရားနာကြတာဘယ်အတွက်လဲလို့မေးတော့ဟိုးရှင်များဒုက္ခခတ်သိမ့်ချုပ်ပြငြိမ့်ကြလို့နိဗ္ဗာန်ဆိုတာဟာလည်းပဲဒုက္ခငြိမ့်တဲ့နေရာလို့ကြားဘူးတယ်ဒါကြောင့်နိဗ္ဗာန်လိုချင်တယ်လို့အပြောလှလှပြောပင်ပြောညာတော့လဲရည်ရွယ်ချက်ပြောရကြည်ဆိုရင်ဒုက္ခလက်ကလွတ်ခြင်းလို့ဘာလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းလို့ပါဗျာအဲဒုက္ခလက်ကလွတ်ခြင်းလို့တရားတွေလမ်းနာနေရလူကြတန်းကြတာတွေကတော့ဘာဖြစ်လို့လဲလို့မေတော့ရှင်များရဲ့လူရင်တန်းရင်တူသောအကျိုးပေးတယ်ဆိုတော့နောင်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 ကာလများမှာဖြင့်စာရေးဝေရေးမပူမပန်ရတော့ဘူးပေါ့ဗျာစာဝေနေရေးဒုက္ခများငြိမ့်မလားလို့ဒါနာလေးလဲလုပ်ပါတယ်ဗျာဒ
ီလာဘာဖြစ်လို့ဆောင်းထိန်လာလဲလို့မေတော့ရှင်မြဒီလာဆောင်းထိန်ရင်တူတော့ကျိုးပေးပြီအသက်အန္တရာယ်ကင်းဝေးအသက်ဒီရှိနာယောဂကင်းချမ်းသာတယ်လို့ကြားဘူးလို့ယောဂဗျာထူပြောတဲ့ဒုက္ခလက်ကလွတ်ခြင်းလို့သီလာများလဲဆောင်းထိန်ပါတယ်ဗျာဆိုတော့တရားရမောတဏ္ဍာမှာဒါနာပဲလှုပ်လှုပ်သီလာပဲလှုပ်လှုပ်တရားပဲနာနာဘာဖြစ်ခြင်းလို့လဲလို့မေးတော့ဒုက္ခလက်ကလွတ်ခြင်းလို့ဘာလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းလို့ပါဗျာလူရင်လားလို့မေးတော့မဟုတ်ပါဘူးအဟိတ်တလိမ့်ဆံများတောင်မှသူ့ညာအတိုင်းထွာနဲ့ဒုက္ခလက်ကလွတ်အောင်တော့ကြံပြတာကြီးပဲဥပမာအားဖြင့်တရားဒါကမှနေပူတဲ့ရောက်နေတဲ့ဒီကောင်လေးဆိုရင်လည်းပဲတဖြည်းဖြည်းတရွေ့ရွေ့နဲ့ဆိုတဲ့နေရဆွတ်တဲ့နေရတရွေ့ရွေ့နဲ့တူသွားဘာဖြစ်လို့လဲဆိုတော့ဒီကောင်ဆိုတော့ပူလောင်နေရင်မနေနိုင်ဘူးဆင်းရဲလွန်းနေဒုက္ခရောက်လွန်းနေရေဆက်ဆက်ရှိတဲ့နေရလေးရောက်တော့မှအေးလူလူနဲ့ချမ်းသာလိမ့်မယ်ဒုက္ခလည်းကလွတ်အောင်လို့နေပူတဲ့ကဒီကောင်တော့မိုးဇက်တဲ့ရေဆက်ဆက်တဲ့မရောက်ရအောင်တလူလူတလွန်လွန်းနဲ့မသွားဘူးလားသွားပါဘူးဗျာဒုက္ခလည်းကလွတ်ရလို့ဘာလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းလို့ပါဗျာဘုဇင်းတို့ယတိတာမှာမွေးထားတဲ့ခွေးများဆိုရင်လည်းပဲတရားတော်ကမလို့စောင်းရသည်များရောက်ပြီဆိုလူများလို့ခြုံဆောင်မရှိတော့ချမ်းအေးတယ်ဒုက္ခရောက်တယ်အဲ့တော့အဲ့ဒုက္ခလက်ကလွတ်မလားလို့သူလည်းမိဖို့ကြောင့်လည်းဝင်ပြဖို့မတိုးဘူးလားတိုးပါတယ်ဗျာဒါပြန်စောင်းရသည်ခွေးပြဖို့လည်းဝင်ပြီးအိတ်နေတာလည်းဘာလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းတော့ပါအဲ့တော့တရားတော်ဒုက္ခလက်ကလွတ်ခြင်းရတာကြီးပဲကိုယ့်ရည်သားဆွေနဲ့မျိုးနဲ့တိုက်တိုင်ဝိုင်းဝန်းနေပါတော့လားလို့မေတော့မဟုတ်သေးဘူးခင်ဗျာတပည့်တော်အသက်ရွယ်ကြီးလိုင်းစုဖို့ဆောင်းဖို့ကရေးကြီးသေးတယ်မစုမိမဆောင်းမိရင်စိတ်ဆင်းရဲကိုယ်ဆင်းရဲဒုက္ခတွေ့တတ်တယ်ဒါကြောင့်အဲ့ဒီဒုက္ခလက်ကလွတ်ခြင်းလို့တပည့်တော်တို့ပြင်ကြမ်းကြမ်းမာမာနုနုပြိုပြိုထက်ထက်မြက်မြက်ရှိတော့တိုင်းတစ်ပါးသွားလှုပ်လှုပ်မယ်ဆိုပြီးဒီရည်ဒေတာလာပြီးအလုတ်လုတ်ကြ၊ကန်ကြတဲ့အခြေဆိုင်ကြတဲ့သဘောကောမရှိဘူးလား။ရှိပါရဲ့ဗျာ။မလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းလို့ပါဗျာ။ဒါပေမဲ့ပုပုရွရွမှန်သမျှအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်မှန်သမျှလုတ်ကြ၊ကန်ကြ၊ရွတ်ဆောင်ကြတာဟာလောကဝဟာရနဲ့မျိုးမျိုးဖုံဖုံတင်စားပြောပင်ပြောညာတော်လည်းပဲဒုက္ခလက်ကလွတ်ခြင်းလို့ကြည့်ပါဘာလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းလို့ပါဗျာအရှိကပုဂ္ဂိုလ်ကနောက်သွားတယ်နောက်ကပုဂ္ဂိုလ်ကရှေ့သွားကြတယ်လှုပ်လှုပ်ကြယုံတဲ့ကြဘာဖြစ်လို့တော့လာစားရခြင်းလို့ရလာစားရမှဇာယေဝေယေဒုက္ခမရောက်မှာပေါ့ခင်ဗျာဆိုတော့နေစဉ်ကိုပဲအရှိကလူကအနောက်လှုပ်ရှင်အနောက်တုတ်တုတ်တုတ်နဲ့သွားအနောက်ကပုဂ္ဂိုလ်ကရှေ့လှုပ်ရှိလို့ရှင်အရှိဥယဖာယနဲ့လာကြတယ်ဘာလက်ကလွတ်ခြင်းလို့ဒုက္ခလက်ကလွတ်ခြင်းလို့ပါဗျာ။ဒါမြအားလုံးတော့တရားရကမောဒုက္ခလက်ကလွတ်ခြင်းနဲ့ဆိုတာဖွင့်မပြောတော့လည်းပဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ရဲ့ယင်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ရဲ့ယင်ထဲမှာကိုယ်စီစန္ဒလေးတော့မရှိဘူးလား။ရှိပါရဲ့ဗျာ။ဒါလက်ကလွတ်ခြင်းနဲ့ဒုက္ခလက်ကလွတ်ခြင်းပါဗျာ။ဟုတ်ပြီ။ဒုက္ခလက်ကလွတ်ခြင်းမယ်မဲ့ဒုက္ခဘယ်နှမျိုးရှိသလဲလို့မသိရင်လည်းဒုက္ခလက်ကလွတ်နိုင်စရာအကြောင်းမရှိဘူးနော်။အကြောင်းဒုက္ခဘယ်နှမျိုးရှိသလဲလို့သိဖို့ကောမလိုဘူးလားသိပါရဲ့ဗျာနံပါတ်1ဒုက္ခကတော့ခုခန္ဓာရနေပြီဆိုတော့မတော်ကားများလို့ပြည့်ထားရထားလို့ရတာမျိုးမဟုတ်ဘူးနေတိုင်းနေတိုင်းစားနေရနေတိုင်းနေတိုင်းကြွေးနေရအဲ့ဒါစားနိုင်ဖို့ကြွေးနိုင်ဖို့ကိုယ်ကင်နံတောက်နိုင်ဖို့လိုအပ်တဲ့အာဟာရတွေမိတင်းနိုင်ဖို့အတွက်ကဝန်ကြောင်းရတဲ့ပရိယေသနာအလုံးမလိုပါဘူးလားသူပါပါအဲ့ဒါပရိယေသနာဒုက္ခလို့ခေါ်တယ်။မာဒုက္ခပရိယေသနာဒုက္ခပါ။ဒါရကမတို့အလုတ်ကလေးကိုင်းလေးလှုပ်ပြန်တော့အလုတ်ရှင်မျက်နာဘယ်နဲ့တော့ရှိနေရ။မကြည်ရဘူးလားကြည်ရသလား။အလုတ်ချိန်မမီမာလဲမစိုးရင်ရဘူးလား။စိုးရင်ရပါဘူး။အလုတ်ချိန်ထဲမှာဖြင့်ကိုတာဝန်ယူတော့မှာဖြင့်တခါတည်းပဲတာဝန်ချိုယွင်းပြီးတခါလာဒုက္ခတွေမဖြစ်အောင်လို့လည်းပဲအိုးမျိုးမျိုးဘုံဘုံပဲစူတောင်းနေတဲ့ကိုအလုံးလုံးနေလုံးပြဒနာမပေါ်ပါနဲ့ဆိုတဲ့ဒုက္ခတွေကိုမရှိဘူးလားရှိပါရဲ့ဒါပြအားလုံးသောတရားတော်မှာပေါင်းတို့ခန္ဓာရပြီဆိုမှဖြင့်ပရိယတနာဒုက္ခနဲ့မတွေ့ဘူးလားတွေ့သလားတွေ့ပါတယ်အဲဒီဒုက္ခတစ်မျိုးပရိယတနာဒုက္ခတင်လားလို့မေးတော့မဟုတ်သေးဘူးတဲ့ဒီခန္ဓာရပြီဆိုရင်ဘဝဉ္ဇဉ်နဲ့နေရတဲ့ဘူတိကဒုက္ခလည်းရှိသေးတယ်ဘာဒုက္ခဘူတိကဒုက္ခဘဝဉ္ဇဉ်နဲ့နေရတဲ့ဒုက္ခ
ဘာနဲ့နေရတဲ့ဒုက္ခအဝိဇ္ဇနဲ့နေရတဲ့ဒုက္ခကိုကနေပြီးသားနာရီပါရီနေခြင်းပေမဲ့ဘေးနာကအတန်ချက်ဆက်ကြီးကြီးကျယ်ကျယ်ဩလောင်လောင်လေးဖွင့်နေပြန်ရင်လည်းနာမစင်ရဘူးလားစင်ရပါဘူးဒုက္ခမရောက်ဘူးလားရောက်သလားရောက်ပါတယ်အဲ့ဒါဘူတိကဒုက္ခဘာဒုက္ခတော့ဘူတိကဒုက္ခကိုကနေပြီးသားကလည်းတိမ်တိမ်မွမွနေခြင်းပေမဲ့ဘေးနာကညံညံရရန်လှုပ်နေတာတွေကိုကလေကောင်းလေတန့်ရှူခြင်းပေမဲ့ဘေးနာကကြော်ဟဲလှော်ဟဲလှုပ်တော့အနန္တတွေမျိုးစုံဒါမျိုးကမရှိဘူးလားရှိပါတယ်အဲလိုပန်ဝန်းကျင်တဲ့နေရပြန်တော့လည်းပဲကိုယ်အလိုတိုင်းမဖြစ်နိုင်လို့စိတ်ဆင်းရဲကိုယ်ဆင်းဖြစ်ရတဲ့ဒုက္ခကိုဘူတိကဒုက္ခလို့ခေါ်တယ်ဘာဒုက္ခဘူတိကဒုက္ခခန္ဓာရှိဒီဒုက္ခကောမရှိဘူးလားရှိပါတယ်ပရိယသနာဒုက္ခရဲ့ဘူတိကဒုက္ခအဲ့ဒါမျိုးကတည်းကတော့ဒီခန္ဓာကိုယ်ကြီးရှိနေပြန်ပြီဆိုတော့ညနာလည်းပဲနေတိုင်းနေတိုင်းသိရတယ်။သွားလည်းပဲနေတိုင်းနေတိုင်းတိုက်ခဏခဏဒီခန္ဓာကိုမပြုတ်ပြင်ရဘူးလား။ရေချိုးပြီးပြုတ်ပြင်ရတာတမျိုးတနေ့တည်းပိဒံပုံနေတိုင်းနေတိုင်းပဲချိုးနေရပြုတ်ပြင်နေရ။ဘာဖြစ်လို့ပြုတ်ပြင်ရတာလဲလို့မေတော့အိုးရှင်မြသွားမှမှန်မှန်မတိုက်ဘူးလူတော်တဲ့စကားတော်မပြောရဘူးခင်ဗျာ။ရေရာမှန်မှန်ချိုးလူတော်တဲ့သွားနှောက်ခမ်းရှုပ်ကြမှာပေါ့အတင်းပြောကြမှာပေါ့ခင်ဗျာ။ဒီဒုက္ခတွေလွတ်အောင်လို့ဒီခန္ဓာကိုအမြဲတမ်းရေချိုးမျက်နှာတိုက်ပြုပြင်ရေမလုပ်ရဘူးလားမဟုတ်ပါဘူးအဲ့ဒါသင်္ခါရဒုက္ခဘာဒုက္ခတော့သင်္ခါရဒုက္ခတခြားရှိလို့လားခန္ဓာရှိလို့လားခန္ဓာရှိလို့ပါခန္ဓာရှိတဲ့အတွက်ဝန်ကြောင်းရဲ့အတွက်မျိုးစုံနေပူဇာကားတဲ့သွားမိုးရွာလည်းပဲသွားနေရမသွားခြင်းပဲနဲ့သွားနေရခေါင်းကိုင်လည်းပဲအလုတ်ဖယ်မသွားခြင်းပဲသွားနေရတာကပရိယေသနာဒုက္ခအသွင်သဏ္ဍာန်မတူ၊ဇယိုက်မတူ၊အကြိုက်မတူတဲ့ကြားထဲမှာလိုင်လျောညီထွေနေနေရတာကဘူတိကဒုက္ခ။အဲ့ဒါဖြင့်ဒီခန္ဓာကိုအမျိုးမျိုးပုံပုံအစားတောင်းနဲ့ပြင်အနေတိုင်းနဲ့ပြင်ရေချိုးမိုးချိုးနဲ့ပြင်ခဏခဏပြုပြင်လုပ်နေရတာကသင်္ခါရဒုက္ခ။ဒီဒုက္ခတွေအားလုံးဟာတခြားရလုံလားခန္ဓာရ။ခန္ဓာရလို့ပါဗျာ။ဒါပေမဲ့ဒါကတော့မှတ်ထားရမယ်ခန္ဓာရှိရင်ဒုက္ခရှိတယ်။ဘာရှိရင်ဒုက္ခရှိတယ်ခန္ဓာရှိရင်ဒုက္ခရှိပါတယ်ဒါဖြင့်ခန္ဓာသိရင်ဘာငြိမ့်မယ်ဒုက္ခငြိမ့်ပါဘူးဟာဒါဖြင့်ဒကာဒကာမတို့ဒုက္ခသိရင်ဒုက္ခငြိမ့်တယ်ဆိုတာတခြားမှာမဟုတ်ပဲခန္ဓာချုပ်တဲ့အလုပ်ကိုကျင့်နေတာပဲခန္ဓာချုပ်တဲ့နေရာဟာဒုက္ခသိတဲ့နေရာနိဗ္ဗာန်ပဲလို့မှတ်ပြီးတော့ခန္ဓာရှိရင်ဘာရှိလဲဒုက္ခရှိတယ်ခန္ဓာသိမှဒုက္ခလည်းပဲနဲ့တော့သိတာပဲလို့မှတ်ပြီးကျင့်ဖို့မလိုဘူးလားလိုပါတယ်အဲ့ဒီခန္ဓာဒုက္ခကိုမသိဘဲနဲ့တောထင်တောင်ထင်ထင်ပြီးကျင့်နေပြီဆိုမှဖြင့်ဒုက္ခခန္သိန်ချုပ်ငိမ့်တဲ့နိဗ္ဗာန်မရနိုင်ပုံတွေရှိခဲ့ဘူးလေဒီဘာသာကဘာမှလေးစုမြောက်ပွင့်တော်မူတဲ့ဂေါတမဘုရားရှင်ကိုယ်တော်မြတ်ကြီးသည်ရာဇဂိုပြီဝေလူဝင်ကြောင်း၌သရင်သုံးတော်မူစဉ်ရာဇဂိုစွာတောင်ကြီးငါလုံးဝန်းရံပတ်တဲ့ယတ္တိတယောကြကြီးဆိုရာသီဥတုကလည်းကောင်းမြေစီကလည်းကောင်းကောက်ပဲသီးနှံနေဖွံ့ဖြိုးလူတွေကပေါ်ပေါ်များများကြွယ်ကြွယ်ဝှန်းဝှန်းဆိုတော့လူကြတန်းကြပေးကြကန်းကြဒါလည်းဝင်မလေးတဲ့အယတ္တိတဖြစ်တော်ကြောင်းဘုရားမပွင့်ခင်တည်းကအဲ့ဒီတမှာဗราတရားထက်တန်တဲ့ပုံကိုယ်တွေအမိပြုပြီးဒိဋ္ဌိဂိုင်းကြီးတွေရှိအဲ့ဒီဒိဋ္ဌိဂိုင်းထဲမှာတခုသောအစေလကဂိုင်းဝင်ဖြစ်တဲ့ကတ္တပအာနဝဝင်ဒိဋ္ဌိတယောက်ရှိဒီဒိဋ္ဌိကြီးကလည်းသူလည်းပဲဒုက္ခခတ်သိမ့်ချုပ်ငိမ့်တဲ့နိဗ္ဗာန်လိုခြင်းလို့သူလည်းပဲအစေလကဂိုင်းဝင်ပြီးသူတရားကျင့်ဒိဋ္ဌိဂိုင်းဝင်ပြီးသူတရားကျင့်သူရည်ရွယ်ချက်ကတော့သိကောင်းတယ်ဒုက္ခဒီခန္ဓာကိုယ်ကြီးရှိရင်ဒုက္ခရှိတယ်ဒီဒုက္ခတွေကလွတ်အောင်လို့ဖြင့်ဒီတိုင်းနေလို့တော့မရဘူးကျင့်မှရမှာလို့သူကျင့်ကျင့်မှညင်ညာတော့လဲဆရာကမှားတော့ဆရာမှားတော့သူ့ဆရာတွေကဟေးမင်းယင်ထဲမှာမင်းကိလေသာမိတွေလောင်းနေတယ်ဒေါသမိတွေလောင်းနေတယ်ဆိုရင်မင်းအဲ့ဒါမိလုံလိုက်กว่าမိလုံလဲတော့ချိုးတွေပါတယ်ထွက်ပြီးတကလားအိုက်ဆက်ဆက်ဝေဒနာပဲရောက်သွားရင်မင်းကဒေါသညင်သွားလိမ့်မယ်မင်းຢາກະດີບາດີຍາຍິນແນ່ລ້ອງດີຍິນກວ່າຢາກະກິລິຕາມີງ െയി ງແນ່ນີ້ຍາລွယ်ດີຢີສຶ້ນຊູໄລບາລະກວ່າສໍພີຕັນການະສຍາຜິດແດ່ປົກກະນີ້ອະມ້າດີເຕັ້ນດີດໍທຸກຂະຍາກິລິຕາມີດີງ െയി ງຈິນລົດຽາຈິດມາແດ່ສຍາອະໝານແນ່ດ້ວຍດາລະອະໝານແນ່ດ້ວຍດາລະອະໝານແນ່ດ້ວຍດາပါຍາເອີ້ລະແນ່ດັ່ງກະນະຢີງົກໄລດັ່ງກະນະຕົງຄົງໄລມີລົງໄລສຸບົງບໍອ້າຍໄລนี้မျိုးစုံနဲ့အကျင့်မားတွေကိုကျင့်ကျင့်နေတယ်လို့မှတ်ပါအဲ့လိုကျင့်မားတွေကျင့်နေရင်တကားတလေကိုကနေတိုင်းကသိမကောင်း
တို့တော်လည်းပဲဆရာသမားဖြစ်တဲ့ဘုရားမင်းရင်ထဲမှာယာကမိလောင်နေဆောင်းကြီးဖြစ်ပြီးမှရေသာဆင်းချို့ကွာမင်းအဲ့ဒါယာကငိမ့်နေနှီးပဲဆိုတော့သူ့ဆရာသမားပြောတဲ့အတိုင်းရေဆင်းချို့လို့အဆုတ်တွေအေးမိချောင်းနေဆိုဒုက္ခတွေရောက်အဲ့တော့သူစဉ်းစားဟောငါခေါင်းကရဲ့နာစီရဲ့ချောင်းဆိုးရဲ့ဒုက္ခရောက်တယ်အဲ့ဒီဒုက္ခဟာကိုယ်ဆရာသမားကခိုင်းလို့ကိုကလောက်ရတာဒါကြောင့်ဒီဒုက္ခဟာသူ့တပားကြောင့်ဖြစ်တာထင်ပါရဲ့ဒုက္ခဘု து ကြောင့်ဖြစ်တယ်ထင်ပါလိမ့်သူ့တပားကြောင့်ဖြစ်တယ်ထင်ပြီးတက္ကနာအဲ့ဒီခိုင်းတဲ့ပုဂ္ဂိုလ်သူကအညိုသရောတေးသရောအတင်းပြောသရောသူလောက်တယ်တခါတလေကြတော့လည်းပဲညဉ့်ညံကနေပြီးတက္ကနာကျန်းကျန်းမာမာပဲအိတ်လိုက်အိတ်လိုက်မြဲအိတ်လိုက်ညာတော့လည်းပဲအဲ့မိုးလေးကယွာလေးလေးရတိုက်ကိုယ်ပေါ်မှာဝတ်ထားတဲ့ခြုံလေးဆောင်အဆောင်လေးကလွန့်သွားတော့မနဲ့ကြတော့အေးမိဖျားနာကောင်းကဲ့ဒုက္ခရောက်ဒုက္ခရောက်သူစဉ်းစားတယ်ဒီဒုက္ခရောက်တာကြဆရာသမားခိုင်းလို့ငါရေတဲ့စင်းနဲ့အကျင်ပြို့မပါဘဲနဲ့ညာတော့ငါအကောင်မနဲ့ကြမှာဖျားနာဒုက္ခရောက်တယ်ဒါကြောင့်ဒီဒုက္ခရောက်တာဟာတခါတလေအလိုလိုဖြစ်တာချင်ပါရဲ့သူစိတ်ထဲမတွေးဘူးလားတွေးသလားတွေးပါတယ်ခင်ဗျာအဖြေမှန်ကိုသူတွေးမိရဲ့လားတွေးပါတွေးပြီးတော့ဒါဒုက္ခသူတစ်ပါးကြောင့်ဖြစ်ပါရဲ့တခါလေဒုက္ခအလိုလိုဖြစ်တာဒီလိုထင်းတယ်တခါလေသူ့ရင်ထဲမှာတခါတခါမလို့ဒေါသတွေဖြစ်လာတဲ့အခါစူးပုံပေါ်သွားအိတ်ချလိုက်တယ်ဘယ်သူမှမခိုင်းမနဲ့စူးပုံပေါ်သွားအိတ်တော့စူးတွေထိုးအနာရီယာတွေးတွေထွက်အနာရီယာယင်ဖျားသလိုလိုနာသလိုလိုဖြစ်တော့သူ့ဟာသူစဉ်းစားတယ်ဒီဒုက္ခဟာဆရာခိုင်းတာမဟုတ်ကိုယ့်ဟာကိုထွန်လောက်လို့ဖြစ်တာဒါကြောင့်ဒုက္ခဟာကိုယ့်ဟာကိုလှုပ်လို့ဖြစ်တာထင်ပါရဲ့သူ့ထင်ပါရဲ့တွေကနည်းနည်းလားအများကြီးလားအများကြီးပါခင်ဗျာဒုက္ခရောက်ရခြင်းရဲ့လက်တဲ့တရားခံကိုမသိလေတော့ဟိုလိုလိုဒီလိုလိုသူထင်နေတယ်ထင်နေရင်တခါတလေကြတော့လည်းပဲတခါတခါမှတို့သူ့စိတ်ထဲမှာတခါလည်းပဲတပည့်သားမကျေနပ်တဲ့သဘောလေးများပေါ်လာရင်ဘေးနာကဆရာသမားကအဲ့ဒါဆိုရင်ကွာအဲ့မကျေနပ်တဲ့စိတ်ကလေးမင်းမြောက်သွားအောင်မင်းတုံးလေးပေါက်တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်ခဏခဏခုံတက်ခုံဆင်းလို့ွားချွေးတီးတီးကြမင်းအဲ့ဒါမကျေတတ်တဲ့စိတ်ပြောင်းမှာပဲဆရာသမားလည်းခိုင်းတယ်သူကိုယ်တိုင်လည်းဟုတ်မှာပဲဆိုလှုပ်တယ်လှုပ်တော့တုံးမတက်ရင်ခုံရင်တက်ရင်ခုံရင်နဲ့ချော်ချက်ကြခြေလောက်တွေပါလေလက်တွေပါလေကြို့ဒုက္ခတွေရောက်တော့သူစဉ်းစားတယ်ဩဒုက္ခဆိုတာမိမိနဲ့သူတစ်ပါးနဲ့ဖက်ဆက်လှုပ်လို့ဖြစ်တာကိုဒီစိတ်ထဲမှာထင်းတယ်အဲ့တော့ဒုက္ခရောက်ရရောက်ကြောင်းရဲ့လက်တွေတရားခံကိုမရှာနိုင်တဲ့အခါသူ့ရင်ထဲအတွေးလေးမျိုးမမေးမတွေးဘူးလားသိပါရဲ့ခင်ဗျာဒုက္ခသူတစ်ပါးကြောင့်ဖြစ်တာထင်ပါရဲ့ဒုက္ခမိမိယမိမိလှုပ်လို့ဖြစ်တာထင်ပါရဲ့ဒုက္ခမိမိသူတစ်ပါးကြောင့်ဖြစ်တာထင်ပါရဲ့ဒုက္ခအလိုလိုဖြစ်တာထင်ပါရဲ့အချက်ဘယ်နှချက်၄ချက်ပါခင်ဗျာ၄ချက်သူ့ရင်ထဲတွေးအဲ့တော့ဒါကတော့ဘာဖြစ်လို့တွေးတာလဲလို့မေးတော့သူဒုက္ခကသိန်းချုပ်ငိမ့်နဲ့ကိလေသာအပူဓာတ်အလောင်းတက်တွေငိမ့်နဲ့နိဗ္ဗာန်သူမလိုချင်ဘူးလားလိုချင်ပါတယ်လိုချင်လို့ကျင့်တော့မကျင့်ဘူးလားကျင့်ပါတယ်ကျင့်ပင်ကျင့်ညာတော့လဲဆရာမှန်လို့လားဆရာမှားလို့ဆရာမှားလို့ပါဆရာမှားလိုက်တော့တခါတော့သူတဏ္ဍာန်ကိလေသာတွေမငိမ့်ဒုက္ခတွေမသိမ့်တဲ့ပြင်သူတဏ္ဍာန်အတွေးလေးမျိုးထဲမှာဘယ်အတွေးမှန်မှန်မသိတော့ရင်တဲ့တန်တရတွေကိုမလားဘူးလားလားပါတယ်အေးတခါတခါမှတော့ပရိစ္ဆာသမုပ္ပါပထမနေတဲ့ကနာထားတော့ပရိစ္ဆာသမုပ္ပန်နဲ့ကြည်လိုက်တော့ပရိစ္ဆာသမုပ္ပန်နဲ့ကြည်လိုက်တော့ဒီပရိစ္ဆာသမုပ္ပန်ကိုအသွဲအပြင်ရှစ်သွဲဝေဖန်တော့ပထမဦးဆုံးသွဲကမူလဘယ်နှဖျားမူလပါဗျာမူလဆိုတော့အရေးပါတော့ကြောင့်ဘေးမှာရေးတာလားအလဲမှာရေးတာလဲအလဲမှာရေးတာပါဗျာ။ဒါနဲ့ဘာပါလိမ့်ဝေဖန်တယ်ပါဗျာသစ္စာလေးပါးမှန်တရားကိုမသိတာကဝေဖန်ပါဗျာသစ္စာတရားမှာရှိတာလားခန္ဓာမှာရှိတာလားဒါဖြင့်ခန္ဓာအကြောင်းမသိတာဝိညာဉ်ခန္ဓာကိုခန့်ကျင်ခြင်းနဲ့သယုတ်ခွဲလိုက်တော့ယုတ်နဲ့နာမ်ယုတ်နဲ့နာမ်ကိုမသိတာကဝိညာဉ်ယုတ်ကလည်းဖြစ်ပြီးရင်ဖြစ်ပါလေနာမ်ကလည်းဖြစ်ပြီးရင်ဖြစ်ပါလေဒါဖြင့်ဖြစ်ပျက်ကိုမသိတာပါပါလေဝိညာဉ်ပါဗျာအဲ့ဒီဝိညာဉ်ဖုံးပြီးတကားလားနောက်ဘဝနောင်ခန္ဓာရရင်ကောင်းပါပဲဆိုပြီးတက္ကရာတရားပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနေစာပြီးသင်္ခါရတွေမလုပ်ဘူးလားလုပ်ပါပဲခင်ဗျအဝိဇ္ဇာဆိုတာအမှန်မသိတာအမှန်မသိပဲလုပ်တော့အမှန်မသိတာကအဝိဇ္ဇာအမှားလုပ်နေတာကသင်္ခါရအမှန်မသိတာကအဝိဇ္ဇာအမှားလုပ်နေတာကသင်္ခါရသင်္ခါရတွေလုပ်ပြီးဒီနအစုတေစိတ်လဲကြတော့သင်္ခါရပစ္စယခန္ဓာဘဏ္ဍပ
ါဒီခန္ဓာငါးပါးလဲရပါဘရိယတနာဒုက္ခနဲ့ကောမတွေ့ဘူးလားတွေ့ပါတယ်ဗျာဘဝဝင်ခြင်းနဲ့နေရတဲ့ဗုဒ္ဓိကဒုက္ခနဲ့ကောမတွေ့ဘူးလားတွေ့ပါတယ်ခန္ဓာကန္နာပြုပြင်နေရတဲ့သင်္ခါရဒုက္ခနဲ့ကောမတွေ့ဘူးလားတွေ့ပါတယ်ဒါဖြင့်ဒီဒုက္ခတွေရတာရဲ့လက်သက်တရားခံဘသူတို့ဝိညာဉ်ပါဗျာဘုရားကိုလှုပ်လှုပ်ဒုက္ခရောက်တာလားအဝိဇ္ဇာကြောင့်လားဝိညာဉ်ကြောင့်ပါဗျာ။သူတော်ဘာလှုပ်လှုပ်ဒုက္ခရောက်တာလားအဝိဇ္ဇာကြောင့်လား။ဝိညာဉ်ကြောင့်ပါဗျာ။မိမိသူတော်ဘာဖက်ဆက်လှုပ်လှုပ်ဒုက္ခရောက်တာလားအဝိဇ္ဇာကြောင့်လား။ဝိညာဉ်ကြောင့်ပါဗျာ။အလိုလိုဒုက္ခရောက်တာလားအဝိဇ္ဇာကြောင့်လား။ဝိညာဉ်ကြောင့်ပါဗျာ။ဝိဇ္ဇာသမုပ္ပါဒ်နားလေတော့ဒုက္ခဘသူကြောင့်ဖြစ်မှန်းဉာဏ်ထဲမှာရှင်းတယ်။ခုနပုဂ္ဂိုလ်ကတော့ဒါကတော့ပရိစ္ဆာသမုပ္ပါဒ်နားမလဲဘဲနဲ့လောဘဒေါသပူတယ်လောဘဒေါသငြိမ်းအောင်ကျင့်မယ်ဆိုပြီးတကလာယမ်းကျင့်မှန်းကျင့်ကျင့်လိုက်တော့သူတစ်ပါးလိုလိုကိုလိုလိုတောင်းလိုလိုမြောက်လိုလိုတွေမထင်ဘူးလားထင်ပါရဲ့အကြောင်းပရိစ္ဆသမုပ္ပါဒ်ကိုနားလည်ပြီးမှကျင့်ရင်တရားအမြန်မြန်ရတယ်လို့ပြောတာရထားတဲ့ခန္ဓာကြီးဒီရထားတဲ့ခန္ဓာကြီးကိုဒီနားလေးမှာတကတော့သားရည်သမီးရည်စီးပွားရည်နဲ့အချိန်ကုန်နေပြီသူတော်ကောင်းကျင့်တွေကိုမကျင့်တော့ဘူးသာသနာတော်တွေ့ပါရဲ့တန်တဲ့လစ်လူရှုထားတယ်ဆိုရင်ဒီခန္ဓာ၅ပါးကြီးတရားရကမှတော့အကောင်းထည်ပြီးနောက်ကမခင်ဘူးလားခင်ပါရဲ့ဗျာခင်တာဘယ်သူပါလိမ့်ခင်ပါပါဗျာဟောဒီခန္ဓာ၅ပါးကြီးငါလို့ထင်ပြီးမခင်ဘူးလားခင်ပါရဲ့ဗျာခင်တာဘယ်သူပါလိမ့်ခင်ပါပါဗျာတော့တဏရဲ့တဏဆိုတာခင်လုံးတဏဆိုတာဘာလို့ခင်လုံးပါခင်လုံးရဲ့အရှိကထင်လုံးရှိခင်လုံးရဲ့အရှိကဘာလို့ခင်လုံးပါဒီခန္ဓာ၅ပါးကိုဘာလို့ထင်ငါလို့ထင်ငါလို့ထင်လို့ခင်တာငါလို့ထင်လို့ဖဲ့တယ်တော့ရှင်းပါပါငါသားငါသမီးလို့ထင်လို့ဖဲ့တယ်တော့ရှင်းပါပါဗျာဒါကဒါကမတခါလေးရုပ်ရှင်တွေပါနေတဲ့ကြည့်ကြတယ်အခုစင်ကာပူလိုပါလို့ဖွံ့ဖြိုးတဲ့နိုင်ငံများမှာဖြင့်ဒါကဒါကမမယိုသေးစကားနားနဲ့မနာဖွားနဲ့နာမိရှူဖွားမြင်နေစိတ်ယုံဆိုရင်ကလေးလေးတွေကိုတန်းစီပြီးတင်္ဂလာတခါတည်းပဲအခန်းကြီးတစ်ခုထဲမှာသူ့နံပါတ်နဲ့သူ့နံပါတ်နဲ့မရေးဘူးလားရေးသလားရေးပါတယ်ဗျာရေးတယ်အဲ့တော့ဒါကမှဥပမာပြောဒီနှစ်သုံးနံပါတ်3ကကိုကလေးအစ်စ်လို့မှတ်လိုက်ပါကိုကလေးအစ်စ်လို့မှတ်လိုက်နော်မာပိဒါန4 5 6ခွန်တန်းစီပြီးရှိတယ်သို့တော်လဲဟိုခြေလောက်မှဂျိုးဆွဲတဲ့ဆီယာမကလွဲပြီးတဲ့ကံလား3ကိုတခြားကလေးနံအဖေနာမည်ထားလိုက်တယ်ခொနစ်ကကိုကလေးမဟုတ်ဘူးသို့တော်အဲ့ဒီမှာကိုအနာမည်လေးသွားပြီးများရေးလိုက်ရင်ဒါကတော့တင့်မြင်တော့ကလည်းငင်ယုံပဲနှင့်မြင်တော့လဲငင်ယုံပဲသုံးမြင်တော့လဲဒီကလေးကဘသူအသွေးသားကိုအသွေးသားကိုအသွေးသားတို့ပဲစာဖတ်ကြတော့ကိုနာမည်မဟုတ်ငါဥစားမဟုတ်ဘူးပေါ့ဗျာဗမာလိုပြန်ရင်သဘောပေါက်ရဲ့လားဟုတ်ပါပါခင်ဗျာဒီကလေးနံပါတ်3ကလေးလေးသူတွေ့တယ်နော်တွေ့တာသူ့သားသမီးရင်သို့တော်လည်းပဲစာရေးထားတော့တခြားလူနာမည်ဆိုရင်ဒါငါကလေးတော့ဟုတ်ဘူးပေါ့သဘောပေါက်ရဲ့လားဟုတ်ပါပါခင်ဗျာမြင်တော့မြင်တယ်ခင်လုံးလာရဲ့လားမဟုတ်ပါဘူးခင်ဗျာငါကလေးမဟုတ်ဘူးလို့ထင်လို့နောက်ပြီးတာ9သွားတယ်6သွားတယ်9သွားတယ်9ကကိုကလေးအစ်စ်မဟုတ်ဘူးမှားပြီးတော့ချိန်ထားတာသို့တော့ဒီလောက်ကဟာလေးရေးလိုက်တဲ့ခါကျအမေဖိနာမယ်မိနာမယ်ကို့နာမယ်ပေါ့တော့ဟာငါကလေးလို့မထင်ဘူးလားရှင်းပါရဲ့ဗျာဒါကတော့ကလေးအစ်စ်ကြမထင်မဲနဲ့ကလေးအတူဘာဖြစ်လို့ခင်ရမရတလဲလို့မေးတော့ငါကလေးလို့ထင်တော့ငါဇွဲဘာဇွဲတော့ငါပဲပါဗျာအားလုံးသဘောပေါက်ရဲ့လားဟုတ်ပါတယ်အမေငါဇွဲလို့ထင်ရုံနဲ့မကဘူးကြည့်ပြီးတော့ကိုယ်ကလေးမဟုတ်တာကိုအဖေဒူလေးရဲ့အမေဒူလေးရဲ့ရလောက်နေရသဘောပေါက်ရဲ့လားဟုတ်ပါတယ်တကယ်ကိုယ်ကလေးဟုတ်ရဲ့လားဟုတ်ပါဘူးကိုယ်ကလေးမဟုတ်တာတော့ခြေလောက်ကနေရေးထားတဲ့ဇာလေးကြည့်ပြီးကိုယ်ကလေးထင်ပြီးခင်လုံးမင်လုံးတွေပြင်းထန်လာတာတခြားကြောင့်လားခင်လုံးကြောင့်လားခင်လုံးကြောင့်ပါဒါကြောင့်ဒီခန္ဓာ၅ပါးကိုငါလို့ထင်နောက်ကခင်လုံးလိုက်။ဒါကြောင့်အားလုံးသောတက္ကရာမှတ်ထားပါ။ဟောဒီခင်လုံးအရင်သတာမဟုတ်ထင်လုံးအရင်ဖြုတ်ရတယ်။ဘာလုံးအရင်ဖြုတ်ကခင်လုံးဖြုတ်ပါ။ဟောတက္ကရာဓမ္မတို့ကထင်လုံးမဖြုတ်ပဲခင်လုံးတက်နေတော့ရေတောင်းမြတ်မပြပဲနဲ့ဂိုင်းပြနေတော့အပင်ကသေမာလားအခက်တွေဝေမာလားအခက်တွေဝေမာပါဗျာ။ဒါကတော့ရေတောင်းမြတ်ဖြတ်ရမယ်ကိစ္စကိုအပေါ်ကဂိုင်းသွားဖြတ်လို့ကတော့ရေအခက်တွေဝေယုံမဲရှိတယ်။ဒီမှာလဲခင်လုံးအရင်တတ်ရမှာလားခင်လုံးအရင်တတ်ရမှာခင်လုံးအရင်တတ်ရမှာဘုရားခန္ဓာ၅ပါးကိုတရားမနာတဲ့ပုဂ္ဂိုလ်ကငါခန္ဓာလို့မထင်ဘူးလားထင်ပါရဲ့ငါသားခန္ဓာငါသမီးခန္ဓာမထင်ဘူးလားထင်ပါရဲ့ခင်လဲထင်ပေါ်နောက်ကခင်တာဘယ်သူပါလိမ့်ခင်တာပါပါခင်တာဘယ်သူပါလိမ့်ခင်တာပါဒဏနောက်ကဘယ်သူပါလိမ့်ဥပါဒံဥပါဒံအစွမ်းလားဆိုတာထောင်ကြတယ်လို့ပဲဘယ်နေရာသွားသွားစွမ်းလားတဲ့အကြောင်းမခဏခဏတွေးနေရ
တဂါရကံဟောဤဆွမ်းလန်းတဲ့ဥပဒံကြောင့်ဒုက္ခတွေမရောက်ဘူးလားရောက်ပါတယ်ခင်ဗျာဒုက္ခရောက်ရလက်တယ်ဘယ်သူတော့တဏှာဥပဒံဟိုဘက်ကဘာလဲတော့ကာမဘဝအလုံးနဲ့လက်နဲ့မပြတ်အောင်လောက်ရတယ်ကာမဘဝလုံးနဲ့လက်နဲ့မပြတ်အောင်လောက်ရတယ်လက်တယ်တရားကံဘယ်သူပါလဲတဏှာကာမဘဝဟိုဘက်ကဇာတိအမိဝမ်းနဲ့အောင်ရတဲ့ဇယအိုလာတဲ့မရဏသေရတဲ့ဒီဒုက္ခတွေအလုံးရဲ့လက်တဲ့တရားကံဘသူပါလိမ့်။မှန်ပါပါဗျာ။အနာကဒုက္ခရဲ့လက်တဲ့တရားကံတဏှာ။သူတပားကြောင့်ဒုက္ခရောက်တာဟုတ်ရဲ့။မှန်ပါပါဗျာ။ဘသူကြောင့်တဏှာကြောင့်။ကိုယ့်ဟာကိုယ်လှုပ်လို့ဒုက္ခရောက်တာဟုတ်ရဲ့လား။မှန်ပါပါဗျာ။ဘသူကြောင့်ပါလိမ့်တဏှာကြောင့်။မိမိသူတပားဖက်ဆက်လှုပ်လို့ဖြစ်တာဟုတ်ရဲ့လား။မှန်ပါဗျာ။ဘသူကြောင့်ပါလိမ့်တဏှာကြောင့်။ဒါပဲခုဒုက္ခရဲ့လက်တယ်ကအဝိဇ္ဇာနောက်ဒုက္ခရဲ့လက်တယ်ကတဏှာဒါပဲအဝိဇ္ဇာနဲ့တဏှာညီညွတ်ရင်းများရှိရင်ခုလဲဒုက္ခနဲ့တွေ့မယ်နောက်လဲဘယ်နဲ့တော့ဒါပဲဒုက္ခလက်တယ်တရားခံဘာနဲ့ဘာပါလိအဝိဇ္ဇာနဲ့တဏှာသူတို့ကိုယ်တော်လည်းခုနအစိလကတ္တဗာဒါသိရလားမသိတော့ဒုက္ခရောက်တာသူ့ဆရာသမားကြောင့်သူတစ်ပါးကြောင့်ရောက်တာချင်းရဲ့တခါတလေကိုယ့်ဟာကိုယ်ကြောင့်ဖြစ်တာချင်းမရဲ့တကားလေမိမိသူတစ်ပါးကြောင့်ဖြစ်တာခြင်းမာရဲ့တကားတလေအလိုလိုဖြစ်တာခြင်းမာရဲ့လို့တောင်းတွေးမြောက်တွေးတွေးနေတော့တရားရရလားမရပါဘူးအဲ့ဒါဘုရားမပွင့်ကနေကသူကျင့်နေမင်းမမှန်မှန်ကျင့်နေတာတကားတကားတော့ရေငုပ်တုံးခုံဇေခမိလုံးနဲ့ရရဆက်ဆက်ခန္ဓာကိုယ်ပင်မခံပြီးကျင့်မြင်ကျင့်ကြတော့ကိလေသာလည်းမငြိမ်းအဲ့ဒီချိန်မှာဘုရားပွင့်ဘုရားပွင့်လာတဲ့အခါဘုရားတန်သွားပြီးတကလာအမျိုးလေးပါတရားနာလိုက်ကြတာအကုန်ကျွတ်တန်းဝင်တယ်လို့ကြားတော့သူဘုရားတရားနာခြင်းနဲ့သို့ပေမဲ့ဘုရားကမနစ်တနေရာမှာပွင့်လာတယ်ဆိုဝါအားဖြင့်ငဲနေဝါအားဖြင့်ငဲနေတော့သူဘုရားတန်သွားပြီးမေးရမှာလဲရှက်နောက်တစ်ခါဘုရားတန်သွားပြီးမေးမယ်ဆိုရင်သူ့ရဲ့အစိလကဂိုင်းဝင်တွေကသူ့ကျင့်မှမခေါ်မှမပြောမှလဲသူစိုးရိမ်စိုးရိမ်တော့ဘုရားတန်တရားမေးခြင်းပေမဲ့သွားပြီးမမေးဘဲနဲ့လမ်းတွေ့လမ်းကြုံရင်မွေးမယ်ဆိုစိတ်ကလေးထားတယ်။တခါတော့အမတို့ဘုရားထံတရားသွားမနာလမ်းကြုံကမှတရားမွေးမယ်စိတ်ကလေးကထားတယ်။ဒါနဲ့တနေ့ကျတော့ဘုရားရှင်ကိုတော်မြတ်ရာသီကြိုပြီးတဲ့သပိတ်ကလေးပိုက်ပြီးဆုံးခံထွက်။နောက်ကစီလကလည်းသူတို့ထုံနှံဆန်လန်ရှိတောင်းနေနောက်တောင်းနေအုံညစ်ကြီးတွေထောက်ပြီးသံဃာလားဒိဋ္ဌိတို့ရဲ့ထုံနှံဆန်လန်သူလည်းပဲပရိယတနာဒုက္ခဖြေရှင်းဖို့အတွက်သူကလည်းပဲဆုံးခံထွက်တာ။ဒါနဲ့ရှိရဘုရားရှင်ကိုတော်မြတ်ဆွမ်းခံကြွရာမြင်တော့နောက်ကနေကြည့်တယ်ဟာခလန်းလန်းဟာရှိကတော့ယဟန်ကြီးကိုတော်မပဲယဟန်ကြီးကိုတော်မလည်းတွေ့တော့ကြုံတော့ဖြင့်ဒုက္ခဘု து ကြောင့်ဖြစ်တယ်ဆိုတာလေးမေးအောင်မှပဲဆိုပြီးရှင်ကြီးယဟန်ရှင်ကြီးယဟန်ခေတ္တလေးများဖြင့်ရတ်တော်မူပါအောင်ဆိုတော့ကိုစင်တော်ဘုရားရှင်ကိုတော်မြတ်သီခံပြီးရတ်တော်မူတယ်သီခံပြီးရတ်တော်မူတဲ့အခါရှင်မြတ်တပည့်တော်ဗျာလမ်းတွေ့တော့ကြုံတော့လေတရားလေးမေးသမ်းမရစီဗျာတရားသီးသနာရလာကြုံတော့လမ်းကြုံလို့မေးတာလားလမ်းကြုံလို့မေးတာလမ်းကြုံလို့မေးတယ်ဆိုတော့ဘုရားရှင်ကိုယ်တော်ကแก้ไขတယ်ဒီပုဂ္ဂိုလ်တတ်တာတရားမရင့်ကျက်သေးဘူးပညာတရားမရင့်ကျက်သေးဘူးဒါကြောင့်ဘုရားရှင်ကိုယ်တော်များဒီချိန်ကဟောရင်လဲပင်မယုံပဲရှိပဲသူတရားရမှာမဟုတ်ဘူးလို့မြင်တော့ဘုရားရှင်ကိုယ်တော်များညင်းလိုက်တယ်ဟေးအစိလကရဲ့ဒီချိန်ကသောကံတဲ့ချိန်ကြီးကွယ်ဆုံးခံတဲ့ခြင်းကြီးဆိုတော့ကွာဒါမင်းနဲ့ဆိုင်တဲ့တရားတွေမွေးဖို့ဖြေဖို့မသင့်လျော်ပါဘူးဆိုပြီးဘုရားမငင်းဘူးလားညင်းညင်းပါတယ်ကရုဏာမရှိလို့ညင်းတာလားအင်္ဂရိမယင်သေးလို့ညင်းတာလားအင်္ဂရိမယင်သေးလို့ညင်းတာဒါနဲ့ဘုရားရှင်ကိုယ်တော်ကညင်းပြီးရှေ့ဆက်လျှောက်သွားဝါတရိုက်လောက်နှစ်ရိုက်လောက်ကိုနောက်ကအစီလကကကြည့်နေဘုရားရှင်ကိုယ်တော်များဆုံးခံကြွတယ်ဆိုတော့တတိကမလွတ်တော့အင်္ဂရိလေးနဲ့လူရှိသူရှိမလို့မဟုတ်ဘူးသူရဲ့ပင်ကိုကိုနိုင်ကတတိလေးနဲ့သူတင်းလှမ်းကြွပြီးဆုံးကံသွားနောက်ကကြည့်ဟောဒီကိုတော့သွားပုံလာပုံကစားတို့ဆရာသမားတွေတို့လန်ရလန်ရမဟုတ်ဘူးအင်္ဂလိပ်ရှိတယ်အဲသူတရားသိမှာပဲသိတဲ့ပုံကိုမေ့ကျင်တယ်ဆိုပြီးတက္ကနာဝါတရိုက်လောက်သွားတော့ရှင်ကြီးကဓမ္မအသိခံမအောင်သိခံမအောင်ဆိုတော့ဘုရားအသိခံလိုက်ဒီကမိသားအနာရောက်လာတော့မှလက်ကလေးကြည့်ပြီးရှင်မြတ်မဟုတ်ပါဘူးခင်ဗျာကြုံတော့တရားလေးကမေးစမ်းမရသေးဘူးဗျာတယောက်တယောက်ကြုံမှုကမလွယ်ဘူးခင်ဗျာဆိုတော့ဘုရားရှင်ကိုတော်မြတ်အစိလကခုနငါဘုရားမိတ်ပြီးပြီပဲဒါဆုံးခံနေတဲ့အချိန်လမ်းခွက်လက်ကြီးဒီအချိန်မှာနေဆိုင်တဲ့တရားတွေဟောဖို့ပြောဖို့တော့အခွင့်မသာဘူးသီခံပါဘုရားကမငင်းဘူးလားငင်းပါတယ်ခဲ့ချိန်တိုင်းတိုင်းငင်းတယ်ဘာနဲ့ချိန်တိုင်းတိုင်းငင်းခဲ့ချိန်တိုင်းတိုင်းငင်းပါတယ်
မက်ဆီမာတိုင်းမှာနှစ်ကြိမ်ညင်းပြီးရင်သုံးကြိမ်တောင်းဆိုရုံထုံးရှင်သုံးကြိမ်တောင်းဆိုရင်အဲ့ဒီပုဂ္ဂိုလ်ကလူရင်ကျေးမှုမသိတဲ့ပုဂ္ဂိုလ်ရိုင်းဆိုင်တဲ့ပုဂ္ဂိုလ်အာမနာတတ်တဲ့ပုဂ္ဂိုလ်ဒီလိုသတ်မှတ်တယ်အခုနှစ်ကြိမ်နိုင်ညင်းပြီညင်းပြီဗျာရှေ့ဆက်ဆုံးကံကြတော့ဝါတရိုက်နှစ်ရိုက်သုံးနှစ်ရိုက်လောက်ကြတော့ဘုနာတော်အစီလကသူစဉ်းစားတယ်ဟောဒီကိုယ်တော်ဟာတို့နဲ့အယူဝါဒချင်းမတူပေမဲ့ငါ့အပေါ်ပြန်ပြောတဲ့ဇာကအလွန်မတန်နုညံ့နဲ့တိမ်မွေ့တယ်အပြစ်ကင်းတယ်နေပုံထိုင်ပုံပြောပုံဆိုပုံတွေဟာဘာသာမတူတယ်ဆိုပြီးတဲ့ကလားအပေါ်ကဖိနှိပ်တဲ့သဘောအပေါ်ကနေပြီးတဲ့ကလားချုပ်ချယ်တဲ့ဇာကတွေမပါဘူးဒီပုဂ္ဂိုလ်တရားကိန်းတဲ့ပုဂ္ဂိုလ်ဖြစ်မှာဆိုတော့သူ့ထံမှာမေးမှာပဲငါတော့တရားရမှာပဲငါလူရင်းလို့ပဲချင်းချင်းချင်းမေးစီတော့မရင်ကြီးတဲ့ပုံကိုယ်လိုပဲချင်းချင်းချင်းအထင်ခံရတာကိစ္စမရှိဘူးတရားရဖို့ကအရေးကြီးတယ်။ဆိုပြီးတကလားတတရားချင်းသူမတောင်းပန်ဘူးလား။တောင်းပါပါ။ရှင်ဘုရားအရှင်ဖေအခေါ်တွေပြောင်းထွက်သွား။ရှင်ဘုရားအရှင်မြတ်တပည့်တော်ကိုရှင်မြတ်အာမနာတဲ့ပုံကိုယ်လိုလူရန်ကားလို့ချင်းချင်းလဲချင်းပါစေတော့ဘုရားတပည့်တော်တရားလေးတပုတ်တော်မေးစမ်းပါရစေဘုရားအရေးကြီးလွန်းလို့ပါဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကဲခတ်လိုက်ဒီပုဂ္ဂိုလ်ကသူ့ကိုလူရန်ကားလို့ထင်တာတောင်မှတရားမေးပုံထောက်ရင်တရားတကယ်လူချင်းလို့ပဲမလူချင်းလို့လေတရားတကယ်လူချင်းလို့သူ့လူရန်ကားလို့ထင်ချင်းထင်တရားဆက်မေးနေပုံထောက်ရင်တော့ဒါကတော့တရားမလူချင်းလို့လားလူချင်းလို့လားလူချင်းလို့ပါဗျာလမ်းကြုံလို့ဆိုပြီးတကလားအပေါ်ရန်ရှက်ရှက်လေးဝစ်ကြည်တန်းကြည်တရားနာတာဟုတ်သေးရဲ့လားဟုတ်ပါဘူးတကယ်ကိုဘာလူချင်းတာတော့တရားလူချင်းရလို့ခြင်းလို့ဆိုတော့ဘုရားကသိလိုက်တယ်ဣန္ဒြိယယဉ်ပြီဆိုတော့ကဲွယ်ဇီလကမင်းဒီလောက်တောင်မှတရားသိခြင်းတပ္ပဆိုလဲမေးစမ်းဖို့ဆိုတော့ဘုနာအဇီလကကမေးတယ်ရှင်မယားတပိတော့ယဉ်နဲ့ထင်ထားတာရှိတယ်သူယဉ်နဲ့ထင်ထားတာဘယ်နဲ့တော့ရှိတယ်တဲ့သူသိထားတဲ့အတိလေးရှိတယ်တဲ့ဆိုတော့တရားသာမေးတာမေးရတာသူ့ကိုယ်သူလဲသိပြီးနေနေရှားကြတာမမေးခြင်းတော့တပိတော့သိထားတာလေးရှိတယ်ထင်ထားတာလေးရှိတယ်သူထင်တာကဘယ်နှချက်တောင်၄ချက်တောင်ဒီ၄ချက်ကိုသူ့ဟာသူဘယ်ဥစ္စာမှလည်းမသိဘူးဒါနဲ့ရှင်မရေဒုက္ခဟာဖြင့်သူတစ်ပါးကြောင့်ဖြစ်တာလားဘုရားလို့မမေးဘူးလားမေးပါတယ်မေးတော့ဒါကတော့ဘုရားရှင်ကိုတော့များအစေလကဒီလိုမယူပါနဲ့ဒီလိုမယူပါနဲ့လို့ပြလိုက်မဟုတ်ဘူးလို့ညင်းလိုက်မဟုတ်ဘူးလို့ညင်းလိုက်တော့ဒါကတော့ဒုက္ခဟာသူတစ်ပါးကြောင့်ဖြစ်တာမဟုတ်ဘူးလို့မှတ်ပါဒုက္ခသူတစ်ပါးကြောင့်ဖြစ်တာဟုတ်ရဲ့လားမဟုတ်ပါဘူးဗျာရှင်မြသူတစ်ပါးကြောင့်လို့ထင်ရင်ဘာဖြစ်မလဲလို့ဆောရကတက်ဖို့ပေါင်းတယ်ရှင်မြဒုက္ခသူတစ်ပါးကြောင့်ဖြစ်ပြီးလို့ထင်ပြီခင်ဗျာခင်ဗျာမဟုတ်ဘူးလို့ပြောနေတပည့်တော်ဟုတ်တယ်လို့ထင်တယ်ဗျာအဲ့လိုထင်တပည့်တော်ရင်နဲ့ဘာဖြစ်မလဲလို့မေးဖို့မလိုဘူးလားမှန်ပါတယ်ဗျာဒါကတော့ကောဒုက္ခဟာသူတစ်ပါးကြောင့်ဖြစ်တယ်လို့ထင်အဲ့ဒီသူတစ်ပါးကိုမြင်တိုင်းမြင်တိုင်းဒုက္ခကင်ကင်ပဲဓာကင်ကင်ပဲမျက်စောင်းထိုးခြင်းထိုးမယ်အတင်းပြောခြင်းဘယ်နဲ့တော့ပြောလိုက်ပြီဆိုမှယံကငိမ့်မာလားယံကပွားမာလားယံပါဒါပြန်ဒုက္ခသူတစ်ပါးကြောင့်ဖြစ်တယ်လို့ထင်တဲ့ပုဂ္ဂိုလ်တဏ္ဏဘရောမှယံမငိမ့်ဘူးလို့မှတ်ယံငိမ့်ပါမလားငိမ့်ပါဘူးဒုက္ခသူတစ်ပါးကြောင့်ဖြစ်တယ်လို့ထင်ရင်အဲ့ဒီပုဂ္ဂိုလ်ကြောင့်တွေးတိုင်းတွေးတိုင်းအယောက်ထဲနေရင်တော့ဒေါသဖြစ်ဘူးလားဖြစ်ပါဘူးဒေါသတဏ္ဏကြီးနဲ့ပုဂ္ဂိုလ်နိဗ္ဗာန်ရပါမလားမရပါဘူးဒါပြန်ဒုက္ခသူတစ်ပါးကြောင့်ဖြစ်တယ်လို့မယူနဲ့ယူရင်နပတ်တိယံများတယ်ညဒေါသပွားမယ်ယံလည်းများတယ်ဒေါသလည်းပွားတယ်ဒါကြောင့်ဒုက္ခသူတစ်ပါးကြောင့်ဖြစ်တယ်လို့မယူနဲ့ရှင်းကြရလားရှင်းပါရဲ့နောက်တစ်ခုကလည်းပဲတက္ကရာကမတော်ကတော့သိပြီဒုက္ခဟာတခြားကြောင့်လားအဝိဇ္ဇာနဲ့တဏှာကြောင့်အဝိဇ္ဇာနဲ့တဏှာကြောင့်ပါအဝိဇ္ဇာနဲ့တဏှာကြောင့်ရတာတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအခုတော့တက္ကရာကဒုက္ခကသူတစ်ပါးကြောင့်ဖြစ်တယ်ဆိုတော့ဒုက္ခလောက်တဲ့လူကတခြားသူခံရတဲ့မိမိကတခြားလုတ်တဲ့သူကတခြားခံရတဲ့သူကတခြားအဲ့လိုယူရင်ဩက္ခေဒဒိဋ္ဌိမာဒိဋ္ဌိဩက္ခေဒဒိဋ္ဌိပါဗျာဒုက္ခပြည့်အောင်လုတ်တာကမတ်ဖြူမတ်နီခံရတာငါထင်လဲဟိုဘက်ခန္ဓာဒီဘက်ခန္ဓာတွေသူတွေငါတွေထင်တော့ဒိဋ္ဌိကောမကတ်ဘူးလားကတ်ပါဗျာဒါကြောင့်ဒုက္ခသူတစ်ပါးကြောင့်ဖြစ်တယ်လို့ယူရင်သူတစ်ပါးလို့ထင်တာကတက္ကာယဒိဋ္ဌိလုတ်သူကတတ်တာခန္ဓာကတတ်တက်လို့ထင်တာကဥစ္စေတာဒိဋ္ဌိဒါပဲတကားတော့ဒုက္ခသူတစ်ပါးကြောင့်ဖြစ်တယ်လို့ယူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒိဋ္ဌိကင်းရလားမကင်းဘူးလားမကင်းပါဘူးဒိဋ္ဌိမကင်းဘူးဆိုနိဗ္ဗာန်ခန္ဓာဒါသောတာပန်တော်တည်နိုင်ပါမလားမတည်နိုင်ပါဘူးဒါပြန်အခုနှမျိုးပြောသွားတယ်တကားတကားမှာ
နဘတိကရကရကမတို့ဒုက္ခဟာသူတစ်ပါးကြောင့်ဖြစ်တယ်လို့ထင်နေရင်မြင်သာထင်သာတဲ့ဥပမာနဲ့ပြောရင်ဒုက္ခပြက်ဓာတ်ပြက်ရံများတတ်တယ်ယင်ထဲမှာလည်းပဲဒေါသမိတွေလောင်းနေတတ်တယ်ဒါမြင်သာထင်သာတာပြောတာဒေသနာစကားနဲ့ပညာရှင်စကားနဲ့ပြောမယ်ဆိုရင်ဒုက္ခသူတစ်ပါးကြောင့်ထင်ရင်သူတစ်ပါးလို့ထင်တာကသက္ကာယဒိဋ္ဌိသူလုံးလို့ငါခံရတယ်လောက်သူကတတ္တခံသူကတတ္တဘာမှမဆိုင်ဘူးလို့ယူတဲ့တွေ့ပုစေကဒိဋ္ဌိဒါပညာတဲ့ပညာရှင်စကားအားလုံးသဘောပေါက်ရဲ့လားဒါဖြင့်ဒုက္ခသူတစ်ပါးကြောင့်မဟုတ်ပါဘူးလို့ဘုရားကညင်းကြမထုတ်ဘူးလားဟုတ်ပါဘူးခင်ဗျာအဲ့တော့ကြမအစိလက်ကကတပိတော့လဲထင်သာပဲခင်ဗျာမေးသူကမသိလို့လဲမေးသေးတယ်ဟောမဟုတ်လို့မဟုတ်ဘူးဆိုတော့သူကလည်းဘယ်နဲ့တော့ထင်သာပဲဒါဖြင့်တပိတော့ပြောမယ်ဗျာဒုက္ခကိုယ့်ဟာကိုယ်လုပ်လို့ဖြစ်တာမဟုတ်လားဖေယံသူပြောတဲ့စကားကိုဖေယံကထောက်ခံချက်တောင်းနေတယ်သို့တော့တကားတော့ဒုက္ခကိုယ့်ဟာကိုယ်ကြောင့်ဖြစ်တာဟုတ်ရဲ့လားမဟုတ်ပါဘူးဘာသူကြောင့်ဖြစ်တာတော့ဝိညာဉ်ပဲဝိညာဉ်နဲ့ဓနာကြောင့်ဖြစ်တာလို့မှတ်လိုက်စမ်းပါအဲ့တော့ဘုရားရှင်ကိုယ်တော်မြတ်အစီလကဒုက္ခကိုယ့်ကြောင့်ဖြစ်တာလည်းမဟုတ်ဘူးဒါဖြင့်ကိုယ့်ကြောင့်ဖြစ်တယ်လို့ယူရင်ဘာဖြစ်မလဲလို့မေးဖို့မလိုဘူးလားငါရှိတော့ဒုက္ခဖြစ်နေတာငါမရှိမှအေးမယ်ဆိုဆူဆိုက်လုပ်တတ်တယ်ဆူဆိုက်လုပ်တတ်တယ်ဒုက္ခဟာငါကြောင့်ဖြစ်တယ်လို့ထင်ရင်လေဟောအိမ်မှာအကုန်လုံးပူကြဆွေးကြတာငါကြောင့်ငါမရှိမှဒီဒုက္ခတွေအားလုံးပဲနဲ့တော့ငြိမ့်မှဆိုလေပင်သင်္တုံးနာနဲ့လိချင်းလိတဲ့ကျိုးဆွဲချခြင်းချတယ်အစိတ်တောက်ချင်တောက်တယ်ဆိုတော့တခါတော့ကောင်းနိုင်သေးရဲ့လားအဲ့ဒါဘာကြောင့်လဲလို့မေးဒုက္ခဘာသူကြောင့်ဖြစ်လို့ငါကြောင့်ဖြစ်တယ်လို့ထင်ရင်အဲ့ဒီတိုင်းပဲဖြစ်တတ်တယ်။ဖြစ်လိုက်တော့တကားတော့မတ်တကားလည်းပဲမမြင်ဘွယ်ရမကြားဘွယ်ရအမှုခင်းကြီးတွေဖြစ်တတ်တယ်။အဲ့ဒါလို့မှမဖြစ်ရင်လည်းပဲဒုက္ခကိုကြောင့်ဖြစ်တယ်ဒုက္ခကိုကြောင့်ဖြစ်တယ်ဆိုညအိတ်လိုတောင်ဘယ်နဲ့တော့မပြော။သောကတွေပရိဒေဝတွေမလာဘူးလား။မလာပါဘူး။ဒါပြေတကားတော့ဒုက္ခငါကြောင့်ဖြစ်တယ်လို့မယူနဲ့။ဒါကယူယူစကားပညာရှင်စကားနဲ့ပြောမယ်ဆိုရင်ဒုက္ခရောက်တာဘသူနဲ့ဘသူကြောင့်အဝိဇ္ဇာတဏှာကိုငါလို့ထင်လိုက်တော့သက္ကာယဒိဋ္ဌိဗာဒိဋ္ဌိသက္ကာယဒိဋ္ဌိလောက်တာကလည်းငါခံရတာလည်းငါတောက်လျှောက်ကြီးလို့ထင်တော့မပြတ်မစီတောက်လျှောက်ကြီးလို့ထင်တော့သတ္တရဒိဋ္ဌိဗာဒိဋ္ဌိတော့သတ္တရဒိဋ္ဌိဒါဖြင့်ဒုက္ခဟာကိုယ့်အကူကြောင့်ဖြစ်တယ်လို့ယူဆတဲ့ပုဂ္ဂိုလ်ရဲ့ယင်ထဲမှာသက္ကာယဒိဋ္ဌိကောသတ္တရဒိဋ္ဌိကောမကပ်ဘူးလားကပ်ပါတယ်ကံ့ရတန်လာကြီးနဲ့တရားကြိုးစားလို့တော့ဖြင့်ဒါကတော့သေးသာသေးသွားမယ်မညာပုံညာရပါမလားမရပါဘူးဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ဒုက္ခကိုယ့်အကူလုတ်တယ်လို့လည်းမင်းမယူနဲ့မင်းအဲ့လိုอยู่เย็นไม่อันตรายใต้ญาติพญาก็ไม่ชินมุล่ะชินมาเลยครับชินเนาะชินเนี่ยตะบี้ก็เลยทินเนาะทินเลยพญาだเพียงตะบี้ก็ပြောมั้ยพญาเด้ตะบี้ก็ต้วยท่าได้อโตดิต้วยได้ฉี่ได้ไอ้ห่าทุกข์ห่ามิมิเนี่ยตัวตะบ้าเนี่ยณอู้ตาพอดิเกสคิดสกาเนี่ยပြောอย่างผัสสะลุลุผิดตาล่ะพญาบาเร่โตผัสสะลุลุผิดตาล่ะพอดิเดี๋ยวก็แล้วเว้ยจีนะบักกะลีโทบอกได้ตัวแล้วပြောน่ะဘောလေယုံမိထိုးချလိုက်တော့ပလုံးဆိုမြုပ်တာပေါ့ဗျာအဲ့တော့တခါတခါမတော့ကိုယ့်အကူမြုပ်တော့ငါငါဆိုတခြားထိုးမှမင်းကလည်းလာပြောငါလည်းထင်လိုက်တော့ထိုးချလိုက်တော့အခုတော့ဘယ်နဲ့အဲပလုံးဆိုပြီးမြုပ်သွားပြီးမပေါက်တော့ဘူးငွေကုန်ပြီပေါ့ချဲပါညာပေါ့ဗျာဆိုမိမိသူတပါးနပူဇာကြောင့်ဖြစ်တာပဲလို့ထင်နေတာကောမရှိဘူးလားရှိပါတယ်အဲ့လိုထင်တော့တခါတခါတော့သူတပါးကတဝက်လို့လို့ကိုကတဝက်ခံရတယ်ဆိုဧကိစ္စသတ္တရာဒိဋ္ဌိခံရတဲ့ခန္ဓာ၅ပါးယူငါသူယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါထင်သောကြောင့်သက္ကာယဒိဋ္ဌိမိမိသူတစ်ပါးနှုတ်သားဖက်ဆက်လုပ်တယ်လို့ထင်ရင်သက္ကာယဒိဋ္ဌိနဲ့ဧကိစ္စသတ္တရဒိဋ္ဌိနှစ်ခုပေါင်းထင်တာထင်တော့ဒီပုဂ္ဂိုလ်မဉာဏ်ပဉ္စံရပါမလားမရပါဘူးအဲ့တော့ဘုရားရှင်ဘုရားတော်ကမဉာဏ်ပဉ္စံမရနိုင်တဲ့ကိစ္စဖြစ်သောကြောင့်အာစိလကဒီလိုလဲမယူနဲ့ဆိုတော့သူထင်တာလေးချက်လေးချက်မှာ၃ချက်ပွဲပြီးဆိုတော့သေချာပြီးနောက်ဆုံးတစ်ချက်သူမထင်မလားထင်သလားဒါကြောင့်တပိတော့လဲထင်သားဖေယမေတပိတော့လဲဘာလဲတော့ထင်သားဒုက္ခဆိုတာအလိုလိုဖြစ်တာပါဒုက္ခဆိုတာဘာလဲတော့အလိုလိုဖြစ်တာလောကမှာအကြောင်းမရှိဘဲနဲ့အကျိုးပေါ်ရုံထုံရှိတာဒါပြန်ကတော့ဒုက္ခအလိုလိုဖြစ်တာဟုတ်ပါမလားဟုတ်ပါဘူးပရိစ္ဆေသမုပ္ပါနားလဲတဲ့ပုဂ္ဂိုလ်များတော့သိတယ်ဘာနဲ့ဘာကြောင့်ထင်သားဖေယ
အဲ့ဒါကို तू ကအကြောင်းမရှိဘဲနဲ့ယူတယ်ဆိုတော့အဟေတုကဒိဋ္ဌိဗာဒိဋ္ဌိတော့အဟေတုကဒိဋ္ဌိအကြောင်းမရှိဘူးလို့ယူဆတဲ့ဒိဋ္ဌိအဟေတုကဒိဋ္ဌိဒိဋ္ဌိတန်လာကြီးနဲ့ဆိုတော့ကြောင့်နိဗ္ဗာန်မတ်ကိုရနိုင်ပါမလားမရနိုင်ပါမရနိုင်တော့ဘုရားကသတုဒ္ဒအချက်ကိုမငင်းဘူးလားညင်းသလားညင်းပါတယ်အစိလကမေဒုက္ခဆိုတာအကြောင်းရှိတာပေါ့အကြောင်းမရှိဘဲနဲ့လို့ဖြစ်တယ်လို့မင်းမယူပါနဲ့ဆိုလေးချက်စလုံးပဲနဲ့ညင်းညင်းတော့ဒဂရကမတို့အစိလကသူထင်တာလေးချက်လေးချက်စလုံးညင်းတော့သူညာနိုင်သေးရလားမနိုင်တော့ရှင်များဒုက္ခသူတစ်ပါးကြောင့်လားဆိုတော့မဟုတ်ဘူးမိမိကြောင့်လားဆိုတော့လေဒီလိုလဲမယူနဲ့လို့ပြောတယ်မိမိသူတစ်ပါးကြောင့်လားလို့မေးတော့လေဒီလိုလဲပဲမဆိုပါနဲ့ကွာအလိုလိုလားလို့မေးတော့မဟုတ်ဘူးလို့ရှင်များပြောတော့ဒုက္ခကမရှိဘူးလားဖေယားဒါကတော့မမေးဘူးလားမေးသလားမေးပါဘူးဒုက္ခမရှိဘူးလားရှိသလားရှိပါတယ်ဗျာခုကတော့ဒူးလေးတွေဘာနဲ့နေနားနေတယ်ဘေးကပုဂ္ဂိုလ်များတောင်နဲ့ထောင်းလို့လားဟုတ်ပါဘူး။ဘုရားပုဂ္ဂိုလ်များဘုန်းကြီးမသိအောင်မသိမသားများလိန်ဆွဲနေသလား။ဟုတ်ပါဘူး။ခန္ဓာရှိပါရှိလဲ။ဒုက္ခရှိပါလေ။ခန္ဓာရှိပါရှိပါလေ။ဒုက္ခရှိပါလေ။မနေ့တုန်းကတော့အချိန်လုံးကစားချိန်ကစားခဲ့ပါရဲ့လား။စားခဲ့ပါတယ်။စားခဲ့သို့တော်ညက်နေကြတော့ဘိုက်ကဘယ်နဲ့တော့။ဟောဒုက္ခမရဘူးလားရောက်သလား။ဟုတ်ပါဘူး။ပါရှိလို့ပါလေ။ခန္ဓာရှိလို့ပါလေ။ရှင်များတော့ခန္ဓာရှိရုံနဲ့မကဘူးတကောဒီဒုက္ခတွေကသိတာပါသေးတယ်တရားဒဂါမတို့ဥစဉ်တရားဟောနေတာလေးများဩဘုန်းကြီးဒုက္ခလေးထောက်တဲ့နေရာလေးကြည်အောင်မယ်ဆိုမျက်တောင်များမခတ်ပဲကြည်ကြပါရဲ့လားမျက်တောင်မခတ်ပဲကြည်မျက်လုံးဖက်နေနေဟမ်ဒုက္ခမြောက်လားရောက်မလားဒါနဲ့ကြများခရမျက်တောင်လေးကဘယ်နဲ့ခတ်နေဒါတော့ဒုနာမခါနာမဒုက္ခလို့မထင်နဲ့မျက်တောင်ခတ်တာလဲဒုက္ခရောက်လို့ခတ်နေရတာအသက်ကလေးများကမှန်မှန်ရှူရလားရှူပါရဲ့ဗျာအားဒါကတော့တခါရှူတော့ဗောဗျာမှုတ်ထုတ်ပြီးမရှူဘဲနေကြည့်ပါလားရလားမရဘူးမရှူဘဲနေရင်ရှင်များကသာပြောကောင်းမရှူများမရှူတပြီတော့ခေါင်းတွေမူပြီးထိုးလဲမှာဗောဗျာကြပြခရဘယ်နဲ့တော့ရှူပါဒါပြန်အသက်ကလေးရှူထုတ်လိုက်မှုတ်ထုတ်လိုက်မျက်တောင်လေးဘုတ်ကဘုတ်ကလှုပ်နေတာဘာရောက်နေလို့ဘာရောက်နေလို့ဗျာဩဒါကဒါကမှဒုက္ခဆိုတာများအိမ်ကသားတွေသမီးတွေပြောမရဆိုမရမှာမင်းတို့ကြောင့်ငါဒုက္ခရောက်တယ်ထင်နေဒီကနာကအချိန်မရွေးပဲနဲ့ဒုက္ခပါဘုရားစက္ကန့်နဲ့မလားဒုက္ခမရောက်ဘူးလားဒါပြန်ဒါကတော့ခန္ဓာရှိပါရှိလေဒုက္ခရှိပါတယ်အဲ့တော့ဘုရားရှင်ကိုရောများအစိလကဒီလိုမပြောပါနဲ့ကွာဒုက္ခရှိပါတယ်လို့ဘုရားကမဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့အစိလကဒုက္ခဘလူကြောင့်ဖြစ်တယ်လဲလို့မပြောလဲမဟုတ်ဘူးတဲ့ဒုက္ခမရှိဘူးလားဆိုတော့လည်းဘယ်နဲ့တော့ရှိတယ်တဲ့အဲ့တော့အစိလကကရှင်များတပိတော့ဘုပေါ့မေးတယ်လို့တော့မထင်ပါနဲ့ဘုရားဒုက္ခရှိတယ်လို့လည်းပြောတယ်ဒုက္ခမိမိကြောင့်လားလို့မြင်မဟုတ်ဘူးသူတစ်ပါးကြောင့်လားဆိုတော့ဒလုံးမစုံနဲ့ရှင်များလှိလွယ်ပြီးဖြေနေအဲ့တော့ရှင်များရိုးရိုးလေးမေးသားကရှိတဲ့ဒုက္ခရှင်များမသိလို့လားဘုရားဘုပေါ့မမေးဘူးလားမေးသလားမေးပါဘူးဒုက္ခမရှိဘူးလားဆိုတော့ဘုရားကပဲရှိတယ်ရှိတာသူကြောင့်လားမိမိကြောင့်လားမေးတော့မဟုတ်ဘူးမဟုတ်ဘူးပဲဖြေဖြေနေတယ်ရဲ့ကျင်းနေတော့ရှင်များရှိတဲ့ဒုက္ခရှင်များသိလို့လားမသိလို့လားလို့မမေးဘူးလားမေးသလားမေးပါဘူးမေးတော့ဘုရားရှင်ကိုရမအစိလကငါဘုရားဒုက္ခသိပါတယ်ကွာဘောဓိပင်နဲ့ရွှေပလင်ထဲမှာဒုက္ခသစ္စာဒီခန္ဓာဒုက္ခသစ္စာလို့ပိုင်းခြားသူမသိဘူးလားသိပါဘူးသိတော့ဘုရားရှင်ကိုရမအစိလကငါဒုက္ခအကြောင်းပိုင်းပိုင်းကြီးသိပါတယ်ကွာမဖြေဘူးလားသိပါတယ်ရှင်များဒါဖြင့်ရှင်များသိတဲ့ဒုက္ခအကြောင်းပြောဘုရားတော်ပြီအစိလကဘုရားရှင်ကိုယ်တော်ဒုက္ခအကြောင်းမမေ့ဘူးလားမေ့သလားမေ့ပါဘူးတော့ဘုရားဖြေတော့ဖြေပါပဲဖြေတော့ဘယ်နဲ့တော့ဖြေပါတဏှာကြီးကဘယ်နဲ့ဖြေပါညနေပိုင်းညမှဖြေမှဖြစ်တော့မယ်ဘယ်တော့ကြမှဖြေရမယ်ညနေပိုင်းမှဖြေမယ်အခုသတိထားဖို့ကဒုက္ခဟာသူတစ်ပါးအကြောင်းဖြစ်တယ်လို့ယူဆရင်အဲ့ဒီလူကိုမြင်နိုင်ဒုက္ခိုင်မဲ့ဓာကိုင်မဲ့မျက်စောင်းဖို့မဲ့အတင်းပြောမယ်ရံသိမ့်များတယ်ရှင်းညာရလားရှင်းပါဗျာညာများယုတ်တယ်မကဘူးတကားရကမတို့ပြောစေခဏတွေးစေခဏမှာယင်ထဲမှာဒေါသတွေကြိတ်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 နဲ့ဖြစ်တာအဲ့တော့ဒီပုဂ္ဂိုလ်ကတရားရစရာအကြောင်းရှင်းပါဗျာဒါကဒိဋ္ဌိမဖြုတ်ဘဲနဲ့သာမန်အမြင်နဲ့ပြောတာဒုက္ခဟာကိုယ်ကြောင့်ဖြစ်တယ်လို့ယူဆရင်လေလောကမှာမပွဲမရာကိုယ့်ကိုယ်ကိုသတ်သိတဲ့အလုပ်တွေလုပ်ကြတယ်ရှင်းညာရလားရှင်းပါမသတ်သိရင်လည်းသတ်သိလောက်တဲ့ဒီမပြင်းထန်ရင်လည်းကိုယ်ကိုယ်ကိုအမြဲတမ်းအတွင်းနဲ့နှိမ့်ဆက်ပြီးငါကြောင့်ငါကြောင့်ညအိတ်မပြောတော့ယောဂမထူဘူးလားထူပါပဲသောကမများဘူးလားများပါတရားရနိုင်စရာအကြောင်းရှိဘူးဒါမြင်သာထင်သာအောင်ပြောတယ်
ရှင်းကြရလားဒိဋ္ဌိနဲ့ပြောပြန်တော့ဒုက္ခဟာသူတစ်ပါးကြောင့်ဖြစ်တယ်လို့ယူဆရင်သက္ကာယဒိဋ္ဌိနဲ့သတ္တရဒိဋ္ဌိနှစ်ခုပေါင်းပါဒုက္ခဟာကိုယ့်အကိုကြောင့်ဖြစ်တယ်လို့ယူဆရင်သက္ကာယဒိဋ္ဌိနဲ့သတ္တရဒိဋ္ဌိနဲ့ပေါင်းပါသူတစ်ပါးကြောင့်ဆိုရင်သက္ကာယဒိဋ္ဌိနဲ့ဥစ္စေတဒိဋ္ဌိနဲ့ပေါင်းပါမိမိသူတစ်ပါးကြောင့်ဆိုရင်သက္ကာယနဲ့ဧကစ္စသတ္တရဒိဋ္ဌိနဲ့ပေါင်းတာအလိုလိုဖြစ်တာဆိုရင်ဥစ္စေဒဒိဋ္ဌိနဲ့အဲအဟိတုကဒိဋ္ဌိနဲ့ပေါင်းတာဗါတဲ့တယ်ဟုတ်အဟိတုကဒိဋ္ဌိဥစ္စေဒမဟုတ်အဟိတုကဒိဋ္ဌိနဲ့သူပေါင်းပြီးပြေးနေတာမေ့နေဒီဒိဋ္ဌိတွေနဲ့မေ့နေမှတော့ပြင်ဒီပုဂ္ဂိုလ်တရားရစရာအကြောင်းရှိပါဒါကြောင့်ဒကာရကမတို့ဒီအချိန်ကလည်းစိတ်သွားပြီးဖြစ်တဲ့အတွက်ညနေပိုင်းကျမှဒီတရားဒုက္ခဘာကြောင့်ဖြစ်တာလဲဘုရားလက်တဲ့တရားခံရှာပြီးဝိပဿနာအလုပ်ပြလိမ့်မယ်သလားအဲ့တော့ဒီနေ့မှတ်ထားရမှာဒုက္ခတွေတိုင်းတွေတိုင်းသူတစ်ပါးကြောင့်လို့ထင်နေရင်တော့ဖြင့်ဘုရားအယူနဲ့ဘယ်နဲ့တော့လွဲပေါ့ဒုက္ခကိုယ့်အကိုကြောင့်ဖြစ်တယ်လို့ထင်ရင်လည်းပဲဘုရားအလူနဲ့တော့ဘယ်နဲ့တော့လွဲပေါ့ဒုက္ခကွာအလိုလိုဖြစ်တာပါပဲကွာလို့အကြောင်းမရှာဘဲနဲ့အလိုလိုပဲလို့ပုံချရင်လည်းဘုရားအလိုတော်နဲ့ဘယ်နဲ့တော့လွဲပြီလို့မှတ်ယူကြစေကုန်သတည်း